ဒီညနေပေါ့เนาะကျွန်တော်နှုတ်ွက်တော်နဲ့တိဆောက်စီခြင်းတဲ့အရာလေးရှိပါတယ်ဒီနေ့အပင်ဆိုတဲ့အရာပေါ့เนาะအပင်အပင်ဆိုတာဘုရားကພັນစင်းချင်းနှမเนาะအပင်ဖြစ်စီเนาะဒီနေ့ພັນစင်းပြိမဲ့ဒီနေ့အပင်တပင်ဟာနေခြင်းညခြင်းတော့မဖြစ်လောက်အထူးဖြင့်အသီးသီးတဲ့အပင်လို့ပြောလိုက်ရင်အဲ့ဒီအပင်ဟာမနေ့တနေ့ကစိုက်ပြီးတော့အခုအစီဆိုက်လိုက်တယ်အခုရေလောင်းလိုက်တယ်မနေ့ဖြမှာတီးလာတဲ့အပင်တော့မရှိပါဘူး အပင်ပင်ဖြစ်လာဖို့အတွက်သူကနှိရှင်လာမြာစီစဉ်တခုကိုဖြတ်တန်းခဲ့ရတယ်။အသီးစားဘုထိရည် వే ထားတဲ့အပင်ဖြစ်ဖို့အတွက်မျိုးစေ့ကလည်းအသီးစားနိုင်တဲ့ကာလရောက်ဖို့အတွက်ကြိုပြီးစရရတယ်။နောက်ထပ်၁၀နှစ်၁၅နှစ်လောက်မှတည်အသီးစားခြင်းနဲ့အတွက်အခုချိန်မှာတည်မျိုးစေ့နဲ့ကျွန်တော်ကတည်အပင်စိုက်တာဖြစ်တယ်။မနက်ဖြန်မှာစားဖို့အတွက်ဒီနေ့ညထားပြီးတော့တည်အပင်စိုက်လို့မရအောင်အပင်လိုက်ကြီးရွှေ့လာတာအောင်မှနောက်ချက်ချင်းစားလို့မရအောင်ဆိုတော့အသီးတစ်သိနဲ့အပင်တစ်ပင်ကိုစိုက်ပြီးဆိုတဲ့ကသူက ရှိလာမဲ့အရာအတွက် planning လုပ်ပြီးတော့ <ly> ကြိုးပြီးတော့ site တာဖြစ်တယ်။နော်မြန်မာပြည်မှာဆိုကျွန်တော်တို့ဒီနေ့အာမျော်ပြပြန်မဟုတ်ပါဘူး။နေရာနဲ့ပြမှာ site ခင်းနေရှိတယ်။ rubber chain တို့နော်သရက်ချန်တို့ဒူးရင်ချန်တို့နှိရှိပင်တွေဖြစ်တယ်နော်နှိရှိပင်။စား site ထဲကအခုစားဖို့အတွက်မဟုတ်ပဲနဲ့အခုအသုံးပြုပဲ modern ပို့အတွက်ရှိမှာလာမဲ့အရာအတွက်ကြိုးတင်ပြင်ဆင်ထားတဲ့အရာဖြစ်တယ်။ဒါကြောင့်မို့မျိုးစေးတစေး the seed အဲ့ဒီ acidity <ly> တဲမှာ နတော့အုပ်ကြီးတစ်ခုလုံးရှိနေတယ်အပင်တွေအများကြီးရှိနေတယ်အဲ့ဒီမျိုးစေ့ကိုအဲ့ဒီမှာကြဲလိုက်ခြင်းကအဲ့ဒီမျိုးစေ့ကိုအဲ့ဒီနေရာမှာစိုက်ခြင်းကအခုမဟုတ်ပဲねရှင်းလာမဲ့အရာတွေကြိုးတင်းပြင်ဆင်ပြီတော့စဉ်းစားပြီတော့စိုက်လိုက်တာဖြစ်တယ်ဒီသရဲစေးကိုယူလာပြီဒီခြံရှိထောက်မှာစိုက်လည်ထဲကเนาะမနဲ့ပြန်မဟုတ်ဘူးလာမဲ့နှစ်ကာလတခုမှာဒီအပင်ကနေဒီအဆီကနေထွက်လာမဲ့သရသိသရကိုင်းသရရွယ်စသည့်အရာကိုခံစားဖို့တွေ့အဲ့ဒီမျိုးစေ့ကိုစိုက်တာဖြစ်တယ် ဒီဣဒင်ထဲမှာအပင်အများကြီးရှိပါတယ်။အဲ့ထဲမှာစောကဖះတမတ်တကကကောင်းကောင်းတည်ကျွမ်းပင် ਨੇ အသက်ပင်ဖြစ်တယ်။ကျွန်တော်အလုံးသိတယ်။မစား నే လို့ပြောထားတဲ့အသက်ပင်အာကောင်းကောင်းတည်ကျွမ်းပင်ကိုစားတဲ့ခါမှာအသက်ပင်သွားရလန်းကိုဒီနေ့ဖះကကာဆီးလိုက်တယ်။အာဒန်ရဲ့အေဝါဟာဣဒိဣဒင်အပင်ကိုယောက်သွားတယ်။ယောက်ပေမဲ့ဒီနေ့အိမ်ုတ်ွက်တော့ကျွန်တော်မဖတ်တော့ဘူး။ဒါပေမဲ့အေဝါကိုပြောတယ်။အေဝါမိန်းမတွေကလာတဲ့မျိုးစေ့ seed ကမွေရဲ့ခေါင်းကိုဖနှောင်းနဲ့ချိန်လိုက်မိတယ်။ ဣဒိနဲမှာကြံခဲ့တဲ့အသက်ပင်ရဲ့မျိုးစေ့ကိုဒီနေ့ဘယ်မှာဖျားကထဲ့လဲလို့မေးဒီနေ့အဲ့ဒီချိန်တွေကအေးဝားထဲမှာထဲ့လိုက်တာဖြစ်တဲ့မျိုးစေ့။ဒါပေမဲ့ချက်ချင်းအပင်မပေါက်လာသေးဘူး။ဒါပေမဲ့အေးဝားကတော့ပထမဆုံးရတဲ့ကာအိနာကနော်ဒီနေ့သတ်မယ်လို့ဒီနေ့မွေးကိုပြင်မယ်လို့သူညော်လင့်ပြင်မယ်အဲ့ဒီကာအိနာလေဒီနေ့ဆုံရှင်ချင်းထဲမှာပဲအဆုံးသတ်သွားတယ်။ဒါပေမဲ့ဖျားက အေးဝထဲမှာထဲလိုက်တဲ့စိအပြုသေအမျိုးသမီးကတဲမှာထဲလိုက်တဲ့စိကနောက်နှစ်ထောင်တဲ့ချီကာလာကြာလာတဲ့ခါမှာဒီနေ့မာရိဆိုတဲ့အပြုစဉ်ကညာရဲ့ by one နဲ့ကနေမွေးလာမဲ့ယေရှုတိဟူသောဒီနေ့အသက်ပင်ကိုပြင်ဆင်ခဲ့တာဖြစ်တယ်။အဲ့တော့အေဒင်ထဲမှာတဲကကမ္ဘာဥပါတဲကဖခင်ကခရစ်တော်တိဟူသောယေရှုတိဟူသော seed မျိုးစေ့ကိုစတင်ပြီးစိုက်ပျိုးထားတာဖြစ်တယ်။အဲ့တော့ဒီနေ့ညနေမှာ နော်ကျွန်တော်အမြဲတမ်းဖြတ်တန်းသွားလာနေတဲ့မလို့ဖတ်မိနေကြနော်ចမ်းစာတွေကပဲအချက်၃ချက်နဲ့တူအပင်၃ခုကိုကျွန်ရင်းရနေကျွန်တော်ဆင်ကျင်မှာဖြစ်တယ်သူပြဘုရားကြူဆိုင်ပေးထားတဲ့အပင်၄ဘုရားကြူတင်ပြင်ဆင်ထားတဲ့အပင်၄ဘုရားကြူတင်စဉ်းစားထားတဲ့အပင်၄ဆိုတဲ့အရာပေါ်မှာကျွန်တော်ဒီနေ့နှုတ်ဘတ်တော်နဲ့အတူတူပြင်ဆင်မှာဖြစ်တယ်အဲ့တော့နှုတ်ဘတ်တော်နော်ဒီနေ့ဒီအပင်တွေမှသွားခင်မှာကျွန်တော်ចမ်းစာလေးတစ်ပုဒ်ကိုအရင်ဆုံးဖတ်ပြစီအာဂလာတိအခန်းကြီး၃ငယ်၁၆ကိုနော်အတူတူကျွန်တော်ဖတ်ကြည့်အောင် ကောလောသဲအခန်းကြီး35မှာစောစောကအေးဝရဲကိုပြောလိုက်တယ်။ဟောဒီနေ့အာမျိုးစေဆိုတဲ့အရာကိုပြောခဲ့ပါဗျ။ဟောဒီနေ့ဂလာတိအခန်းကြီး3ငယ်16ကိုเนาะကျွန်တော်အတူတူကြဖတ်ကြည့်အောင်။ဂလာတိ36မှာဂတိတော်တို့ကိုအာဗြဟံနဲ့သူဤအမျိုးຫນွယ်၌ထားတော်မူဤအမျိုးຫນွယ်တို့ဟုအများသောသူတို့ကိုယိမ့်မှတ်၍မိန့်တော်မူသည်မဟုတ်။ အမျိုးနယ်ဟုတယောက်သောသူကိုဤမှတ်၍မိန့်တော်မူ၏ထိုတယောက်သောသူကခရစ်တော်ဖြစ်သည်အငဲ၂၉ခုဖောက်အောင်ခရစ်တော်နှင့်ဆက်ဆိုင်လင်အာဗြဟံဤအမျိုးနယ်ပင်ဖြစ်၍ဂတိတော်တိုင်းအမွေခံရအရာ၌တည်ကြ၏။နော်အာဗြဟံအမျိုးနယ်လို့နော်ကျွန်တော်မြန်မာချမ်းသာမှာသုံးပေမယ်။ဒီနေ့မူရင်းစကလုံးမှာ Seed of Abraham အာဗြဟံထဲမှာရှိတဲ့မျိုးစစ်ဆိုလိုခြင်းရဲ့ညာကဟိုးမှာလည်းကအဲဝါထဲမှာထည့်လိုက်တဲ့မျိုးစစ်ဟာ နော်ဂဒီတော် ਨੇ ရှင်ပြီးတော့မွေးလာတယ်အကြံစီ ਨੇ မွေးလာတယ်ပလန်နေနဲ့မှမွေးလာတယ်ဆိုလိုချင်းတဲ့အရာကနော်ပေါက်ပါစီဖြစ်ကြလက်စန်းဒီလိုချဲလိုက်ပြီးတော့ပေါက်လာတဲ့ပင်ပေါ့ရှင်ดิပောင်းများဆိုတာဤကဘာမတီဖြစ်စီမီကျွန်တော်တို့မမွေးခင်ကျွန်တော်တို့မဖြစ်ခင်တည်းကဖခင်ကကြိုတင်ရည်ဝဲချန်စီပြီးတော့အဲ့ဒီအသက်ဆိုတဲ့မျိုးစေ့ကိုဒီနေ့ယေရှုတဲမှာယေရှုအဖျင်စိုက်ပြိုးချဲထားတာဖြစ်တယ်အဲ့တော့ကျွန်တော်တို့သိတယ်လူငယ်နှစ်နှစ်ထောင်ကျော်ကဂရာနီကုန်းပေါ်မှာ အဲ့ဒီမျိုးစေးရဲ့အသက်ဖြစ်ခြင်းဟာဘုရားကိုကျေနပ်ခြင်းဖြစ်စေတယ်အဲ့ဒီအသွေးဟာကျွန်တို့ကိုယွင်းနှုတ်ခြင်းဖြစ်စေတယ်အဲ့ဒီသခင်အားဖြင့်ကျွန်တော်ကလူသစ်ဖြစ်စေတယ်အဲ့ဒီသခင်အားဖြင့်ဘုရားသားဖြစ်စေတယ်အဲ့ဒီသခင်အားဖြင့်ဖြောင်းမရမတီးစေတယ်အဲ့ဒီသခင်အားဖြင့်လူဟောင်းစာတည်းရဲ့အားလုံးကိုဖြတ်သိမ်းပြီးတော့ဒီနေ့ဘုရားလက်ခံနိုင်တဲ့လူသစ်ဆိုတဲ့အရာအသီးသီးကအပင်ပေါက်အသီးကြီးထွားရှင်သန်လာဖြစ်တယ် ဂရဏီရ <tra> <tra> um. Mont ောက <t> ်မှစပြီးတော့စိုက်လိုက်တာမို့ဂရဏီရောက်မှစကျဲတာမို့ပဲနဲ့ဤကဘာမတိမရှိမီကမီခရစ်တော်ထဲမှာပြင်ဆင်ထားတဲ့အေဂျင်စီနဲ့အပင်ပေါက်လာတဲ့အရာဖြစ်တယ်။အဲ့တော့ဖုရားပြင်ထားတယ်။ဖုရားကြံထားတယ်။အဲ့ဒီအပင်ကိုဖုရားရှေးမဆွာတဲ့ကစီစဉ်ထားတာဖြစ်ပါတယ်။ကျွန်တော်ထွတ်မြောက်ခြင်းခရီး19ကိုအတူတူပဲကြည့်အောင်။ထွတ်မြောက်19မှာเนาะဒီနေ့မာရဆိုတဲ့ นี่อ่ะทุกป่าวบาระมาร่าเจ้าก็จเนาะပြောတာဒါနဲ့ဆိုရင်၄ခါတိတိရှိပြီဒါပေမဲ့ပျောတိုင်းမှာเนาะဒီနေ့မတူညီတဲ့ရှူတောင်းတွေကနေမาร่าကိုစင်ကျင်ခဲ့တယ်อ่าပြီးခဲ့တဲ့မကြသေးခင်အပဲเนาะကျွန်တော်ဖြတ်သန်းသွားသူများဆွေးနေရမှာဒီမาร่าเจ้าကိုစင်ကျင်ခဲ့ပါတယ်ဒါပေမဲ့ဒီနေ့ညနေမှာတော့နောက်ထပ်ရှူတောင်းတွေတခုကနေဒီနေ့ညနေမှာအတူတကွာစင်ကျင်မှာဖြစ်တယ်တွမ်မောကျန်ခန်း15ကိုเนาะကျွန်တော်အတူတကွာသွားအောင်တွမ်မောကျန်ခန်း15เนาะဒီနေ့21လောက်မှာဆိုရင် ဒီနေ့အေရုံပင်လ um, ယ်ကိုခွ nah ဲပြီးတော့ဖြတ်တန်းလာတဲ့အခါမှာဒီနေ့ဣတိလာမျိုးကချီမွနဲ့ပတ်တာတရိုးတွေကိုတီးခတ်ပြီးတော့ဒီနေ့ဖရာယေကုံတော်ကိုချီမွနဲ့ဖရာကိုချီမြောက်တယ်နောက်ဘက်တော့လည်းဆက်ဖပြစီ20နှစ်မှထွနောက်မောရှေစီဣတိယရလူကိုအေရုံပင်လယ်မှဆောင်းသွားပြီး"သူတို့သည်ယုရှာတုံးတို့ရောက်ကြ၏ထိုတော်၌သုံးရက်ခီသွား၍ရေကိုမတွေ့ကြ"သူတို့သွားတဲ့ခီကသုံးရက်ကြာတယ်သုံးရက်လုံးလုံးရေမရှိဘူး သုံ e းရဲ are, ့လုံးလုံးရေကိုမျောလင့်နေသုံးရဲ့လုံးလုံးရေကိုစာရည်သုံးရဲ့လုံးလုံးရေရဖို့အတွက်သူတို့တန်းတားတယ်။အဲဒီခါနေမာရအရက်ကိုယောက်သွားတဲ့ခါမှာသူတို့ရေကိုတွေးတယ်။ရေကိုမြေရတဲ့သူတို့မျောလင့်ထားတဲ့အရာကိုမြေရတဲ့ဒါပေမဲ့ပြဿနာကအဲဒီမာရမှာရှိတဲ့ရေဟာခါသတ်နေသောက်လို့မရအောင်။အဲတော့ဘဝထဲမှာကျွန်တော်တို့တစ်ခါတည်းမှာအားရပါရမျောလင့်တဲ့အရာရှိတယ်။မျောလင့်တဲ့အရာတွေပြစ်မလာတဲ့မျောလင့်ပြီးလို့ ရခမာအဲ့ဒီအရာကြီးကအစင်မပြည့်တဲ့ခါမှာလူဟာပို့ပြီးဒုက္ခဘုခပို့ခံစားရပို့ပြီးကြေကွဲရဆိုလိုရှင်မှာဆိုကားစီလိုချင်တယ်ကားလိုချင်တယ်အာကားရခမာရတဲ့ကားကရတဲ့နေ့မှာပြက်ကုန်အဲ့ဒါပြဿနာရှိတယ်เนาะဒီနေ့တစ်ခါတည်းမှာနိဘောင်းများဆိုတာအပြိုကြီးလှုပ်လာပြီးမှကြီးစားလုကျင်လိုက်တာဖျားပေးပြီးပေးခါမှာအဲ့ဒီကြားခါမှာအဲ့ဒီကြီးစားကပြဿနာရှာတော့မြိတ်ကြီးမှာねဒုက္ခရောက်တဲ့လူအများကြီးပဲ 没亚人讲到亚比卡嘛，苏尔吉啊，没你明白亚进来亚卡嘛多卡要的苏尔吉呢呀，亚卡嘛多卡嘛庙里查来查去没去了，哎呀，今个又在包庇着看啥子呀，包庇着塞别些呀，包庇着泥多些呀，没亚人能讲到，哎呀，东岳龙龙东岳龙龙西古沙拉的，东岳龙龙西古沙拉的，东岳龙龙庙里来，他们马上要要那个嘛哈土维一西的，一呗 <t>。<découvrir görüş> နောင်းညရေရှင်လုံးမပြောင်းကာလာပြောင်းနေရှင်လုံးမပြောင်းအဲ့ဒီရှင်ဟာရှင်ပဲဒါပေမဲ့အဲ့ဒီရှင်ဟာတောက်လို့မရတဲ့ရှင်ဖြစ်နေတယ်အဲ့တော့ညှီတွားကြတယ်တဲ့เนาะဒီနေ့เนาะမြည်တန်းကြတယ်အပစ်တင်ကြတယ်တချောင်းနဲ့တချောင်းစိတ်ဆိုးတယ်တချောင်းနဲ့တချောင်းကဲရဲတယ်เนาะဒီနေ့မော်ရှီကိုမြည်တန်းတယ်မော်ရှီကိုပြစ်တင်တယ်ဘလို့ဖြစ်တာလဲ complaint တဲ့တယ်လေလေကူပြောရရင်ကျွန်တော်တို့ bossy bossy လို့ live မှာလည်းဒီတိုင်းပဲကျွန်တော်မျော်လင့်ထားတဲ့အရာမျော်လင့်ထားလို့ဖြစ်မလာတဲ့အခါမှာ life မှာမြည်တန်းတယ်။ဘာကြောင့်မြည်တန်းတာလဲလို့မေးရင်မာရဆိုတဲ့ခါသီးခြင်းနဲ့ယင်ဆိုင်တဲ့အခါမှာကျွန်တော်မြည်တန်းတယ်။ငါမျော်လင့်ထားတာရှိ။အီရှိလေးရပြီဒါပေမဲ့ခါနေတယ်။ငါလို့ချင်တာအဲ့ဒါအီအဲ့ဒါရပြီဒါပေမဲ့မျော်လင့်ထားလို့မဟုတ်ဘဲနဲ့အဲ့ဒီအရာကကိုယ့်ရဲ့ဘဝကဒီမှာချုံမိန်ခြင်းမဟုတ်ဘဲနဲ့ကိုယ့်ရဲ့ဘဝဒီမှာခါသီးခြင်းဖြစ်လာတယ်။အဲ့ဒီအခါမှာမြည်တန်းမှုဖြစ်လာတယ်။ကျွန်တော်နှုတ်ဘက်တော်ဖတ်ပြစီအဲ့ဒီအချိန်မှာ မောရှိသည့်ธารရဖြောက်អော်ခိវិញธารရဖြာသည်သិပ္ပင်တပင်ကိုပြတော်မူဤထိုးပင်ကိုရေဲသေးသို့ឆပီးလင်ရေစီឈိုလည်ဤအဲ့တော့မာရအယက်မှာသិပ္ပင်တပင်ရှိနေတယ်ကျွန်တော်กระนูมาပြောခဲ့လို့သិပ္ပင်ဆိုတာနေခြင်းညခြင်းပေါ်လာတာမဟုတ်အင်းညာချာမှာပောက်စေဆိုပြီးပေါ်လာမဟုတ်အဲ့ဒီမာရအယက်မှာဤသေလာအမျိုးတွေအဲ့ဒီနေရာကိုမရောက်ခင်ကာလရှေးမစွာတွေကအဲ့ဒီမှာမျိုးစည်တစ်စိဟာကြပီးအပင်ပင်ဟာရှိခုရှိနေတယ် သူတို့မသိပါဘူးသူတို့မမြင်ပါဘူးသူတို့နားမလဲပါဘူးအဲကတူမှာဂျွန်ခံတဲ့အခါမှာအော်ဟစ်တဲ့လွတ်မြောက်ဖို့တော့ခါဘုရားတိတိသူတို့ရဲ့အော်ဟစ်သံကတက်သွားတယ်သူတို့မမျောလင်းထားသောအေရုံနှချမ်းခွဲပြီးသူတို့ဘုရားခေါ်ခဲ့တယ်သူတို့သုံးရက်လုံးရေစါနေတယ်ဒီနေ့မာရရဲ့ကိုယောက်သွားတဲ့ခါမှာရေတော့တွေ့တယ်။ဒါပေမဲ့အဲ့ဒီရှင်ဟာခါသိမှုနဲ့သူတို့ဆီးချုံနေတယ်ဒါပေမဲ့အဲ့ဒီခါသိမှုကိုချုံမိန်သွားအောင်ပြောင်းလဲမဲ့သစ်ပင်ဟာအဲ့ဒီအရက်မှာသူတို့မရောက်ခင်တည်းကရှိနေတယ် အဲ့ဒီနေရာမှာဖခင်ဟာရှင်းမွှွားတဲကကြိုတင်ပြင်ဆင်ထားတယ်။အဲ့ဒီနေရာမှာဟိုမွှွားတဲကခြောက်သွေ့ပြီးခါသီးနေတဲ့နေရာကြီးတဲမှာအပင်ပေါက်လာအောင်ဖခင်ကရှင်းမွှွားတဲကပြင်ဆင်ပြီးတော့စိုက်ပျိုးထားလင်းရှိတယ်။ဒါပေမဲ့ဖခင်ပြရတယ်။အဲ့မှာအပင်ဧတာ။ဘာပင်မှသုံးမမြင်ဘူး။ခါသီးနေရာကြီးမှာကျွန်တော်ဘာမှမမြင်တော့။ ကျွန်တော်မြင်တယ်ကျွန်တော်ခါသီးမှုပဲကျွန်တော်ပြသတယ်ကျွန်တော်မြင်တယ်ကျွန်တော်ရဲ့အခြေအနေမကောင်းတော့ဘူးကျွင်ကျွန်တော်စိတ်ပြတ်เสียရမယ်မြင်တယ်ကျွန်တော်ဒုက္ခပြေအမလေးခါလိုက်တာငါမျောနေတယ်မျောနေတိုင်းချူစာမျောနေတယ်သုံးရတိရရှာခဲ့တာမရဘူးဒီမှာတွေ့လားခါလိုက်တာဘလို့ဖြစ်တာလဲရေတော့ရေပဲဘာလို့ဒီအလောင်းခါနေရတာလဲပြသနာရောပြသနာဘာလို့ပြသနာတော့ခါသီးရတာလဲလို့ကျွန်တော်ရဲ့အသက်ကမာရဆွဲခါသီးခြင်းတွေမှာရှိတယ်အဲ့ဒီမှာရှေးမဆွာတဲ့ကဘုရားပြေရှင်တဲ့အပင်ကိုမမြင်တဲ့အခါမှာကျွန်တော်ခါသီးခြင်းတွေမှာယက်တည်နေမှာဖြစ်တယ်ဘုရားပြင်းထားတယ် ပြင်းထားတဲ့အဲ့ဒီအပင်ကိုတဲ့အဲ့ဒီရေကိုခြာလိုက်တဲ့ခါမှာအဲ့ဒီရေဟာချိုးသွားတယ်အဲ့ဒီရေဟာအရသာပြောင်းသွားတယ်အဲ့ဒီရေဟာသစ်ပြောင်းသွားတယ်အဲ့ဒီအရေရဲ့ဖြစ်တည်ခြင်းဟာပြောင်းလဲသွားတယ်အဲ့တော့ကျွန်တော်ရဲ့ life တိုင်းမှာတစ်ခါတည်းမာရဆိုတဲ့အခြေအနေကိုရောက်သွားတဲ့ခါမှာဖျားကျူပြင်ထားတဲ့သစ်ပင်တပင်ရှိနေတယ်ရှေးမစွာတည်းကပြင်ဆင်ထားတဲ့အရာတခုရှိနေတယ် ဟုတ်အရင်တည်းကကြိုပြင်ထားပေးတဲ့အရာတခုရှိနေတယ်ကျွန်တော်တို့ဘဝမှာခါတိချင်းတဲ့ရေမဆိုင်ခင်ရခင်ကာလတွေကအဲ့ဒီခါတိချင်းတွေမှာခံနိုင်ဖို့အတွက်အဲ့ဒီခါတိချင်းတွေကိုကြော်သွားဖို့အတွက်အဲ့ဒီခါတိချင်းတွေကိုလွတ်မြောက်သွားဖို့အတွက်ဒီကနေ့ဖန်ဆင်းပြင်ဆင်ထားတဲ့ဒီနေ့မျောလင့်ခြင်းသစ်ပင်ယေရှုဒီဟုတော်သစ်ပင်ဟာကျွန်တော်တို့ဘဝထဲမှာရှိနေတယ်ရှင်မွှတ်တွေကပြင်ဆင်ထားတာဖြစ်တယ် ပါခ <ion> <rights> ျက်လဲလို့မေးမာရဆိုတဲ့အယက်ဟာသူတို့ကိုတဲခြောက်ပို့အတွက်ဖရမပြောမာရအယက်မှာတက်ချပို့အတွက်မပြောနည်းနည်းဖတ်ပြစေတော့ဒီနေ့အငယ်29ကိုကြော်ဖတ်ပြစေထို့နောက်မှာရေတွင်17တွင်စွန်ပလွန်ဘင်း90နှစ်ပြည့်စုံရာအေလင်းရွာတို့ရောက်ရဲ့ထိုအယက်တွင်ရေရှိရအနာမှာတက်ချကြ၏အဲ့တော့မာရဆွဲနေရာမှာတက်ချပို့အတွက်မို့မာရဆွဲနေရာကဖြတ်တန်းသွားပို့အတွက်ဖြစ်တယ် တိရိဖေနီယမှာတက်ချလဲဆိုရင်ရေရင်းဆက်တဲ့တွင်နဲ့စွန်ပလုံပြီး90ရှိတဲ့ဒီကနေ့အရေးရှိတဲ့ရေရှိတဲ့သာယာတဲ့အရာချုံမိန်တဲ့နေရာမှာတက်ချဖို့အတွက်ဘုရားဟာပြင်ဆင်ထားတယ်။ဒါပေမဲ့အေလိန်နေရာကိုရောက်သွားဖို့အတွက်မာရ်ဆွေနေရာတစ်ခုကိုဖြတ်သန်းရတယ်။အဲ့ဒီမာရ်ကိုဖြတ်သန်းဖို့အတွက်အဲ့ဒီမာရ်နေရာထဲမှာ6အတွင်းနဲ့ခန္ဓာရဲ့ထဲမှာအဲ့ဒီပัจ자အထဲမှာဘုရားဟာသစ်ဗိတပင်ကိုသရွတ်မရောက်ခင်ကပြင်ဆင်ထားတယ်။ ဒီနေ့တဲ့နဲ့ channel board ပဲပြားပြင်းစင်တဲ့အရာကမာရမုံအီလင်းဆွဲနေရဖြစ်တယ်အသက်ကြီးစီးထွေးရအရာဖြစ်တယ်စိမ့်လန်းသောကျဆားရဖြစ်တယ်ဒါပေမဲ့စိမ့်လန်းသောကျဆားရမသွာခင်မှာသင်မေးရဲ့လွမ်းမှုတဲ့မာရဆွဲချန်ဝင်နေမာရဆွဲခက်ခဲသောအရာတွေဖျက်တဲ့အခါမှာအဲ့ဒီနေရာမှာပဲနေဖို့တော့မဟုတ်ဘူးအရှင်းမှာအီလင်းရှိသေးတယ်ဒါပေမဲ့ကျွန်တော်ကခါသီးသွားရင်အိမ်မာရမှာပဲနေတော့ဘယ်မှဆက်မသွားတော့ကိုရဲ့ဘဝကိုရဲ့ life ကိုရဲ့အချင်းတွေကိုကျင်ငါခါသီးလိုက်တာ ငှောက်သရွတ်ကဒီလို misreading လုပ်တယ်။ငှောက်သရွတ်ကအနိုင်ရှင်းတယ်။ငှောက်သရွတ်ကဒီလိုပြောတယ်။ငှောက်သရွတ်ကမတရားလုပ်တယ်။ငှောက်သရွတ်ကနှိမ်တယ်။ငှောက်သရွတ်ကဒီလိုမကောင်းချင်တယ်။အဲ့ဒီခါဒီမှုတွေနေပဲကျွန်တော်ကပွေပိုက်ပြီးတော့လေ။အဲ့ဒီမာရမှာပဲတတလုံးခါနေတယ်။ မာရဟန်တဲ့ဘုံမှာမာရကဖြတ်တန်းသွားတာဖြတ်တန်းသွားစင်မှာအဲ့ဒီမာရရဲ့မှာချုံမိန်သွားဖို့အတွက်အဲ့ဒီခါတိချင်းနေခြုံသွားဖို့အတွက်သင်အဲ့ဒီမာရကိုမရောက်ခင်ကနေကဖယားဟာယေရှုကိုပြင်ဆင်ထားပြီးသားဖြစ်တယ်ဟာလေလုယားကေတင်ချင်းနဲ့တူကျွန်တို့ရဲ့ခါတိမှုဘဝရဲ့ခါတဲ့အရာတွေပျောက်စင်နေတာခရစ်တော်တပားပဲရှိတယ်ကျွန်တော်ကတခါတည်းလောကခါလာတဲ့ခါမှာလောကအချို့နဲ့ခြုံမလားလို့ကျွန်တော်ကလိုက်ပြီးအချို့ကိုစမ်းတယ် တရာ <cin> <and true> းဥကနာချင်အောင်ကျွန်တော်တို့ကိုလှုပ်လိုက်တဲ့ခါမှာနောက်တယောက်ကမြန်ဒီလူကမြန်ငါကိုပို့ပြီးတော့နှစ်သိမ့်စရာမြန်ပေးမလားလို့ရှာဖွေတဲ့တယ်။တဆုံးတရားဥကနာချင်အောင်လှုပ်လိုက်ကျွန်တော်ကနောက်ထပ်တဆုံးတရားငါကိုနှစ်သိမ့်ဖို့အတွက်ကျွန်လိုက်ရှာတဲ့ခါမှာဟာမာရလိုပဲတွေးပြီးဒါပေမဲ့ form ယဉ်ကြီးတဲ့ခါမှာသူကပို့ကားနေတယ်။အဲ့ဒီအရှင်ဒီကူကပို့ကားနေတယ်။အဲ့ဒီအမှုရာကတကူကပို့ကားနေ။ဟာဒီနော်ဒီနေ့ဒီအလုတ်ကန်ကခါတိလိုက်တာမာရလိုပဲ ဟိုပြီးဖျားရှာပါအောင်ရှာတယ်နောက်ထပ်တွေးတဲ့ခါမှာအ아야ဝမ်းတာ ਨੇ ကျေတို့ကဒီရတော့ခြုံပြီးလို့ထင်ပြီးတော့ကြီးဆန်းလိုက်တဲ့ခါမှာအဲ့ဒီအရာကပို့ပြီးတော့ခါသီးနေတယ်ဧုံုံထဲကိုဖြတ်တဲ့ခါမှာပင်လေတဲ့ကိုဖြတ်ကောင်ပင်လေရငန်လိုက်တာပင်လေရခါလိုက်တာတုံးရခီတို့ဖြတ်ခဲ့ပြီးပြီခအီးတွေရှောက်ထွက်ခဲ့ပြီးပြီပင်မလဲရေတွေးရင်တော့ငါ့ဥအတွက်ခြုံမှာပဲလို့မျော်လင့်ပေမဲ့အဲ့ဒီရေဟာမျော်လင့်တဲ့အတိုင်းမဖြစ်တဲ့ခါမှာခါသီးနေတယ် ဒါပေမဲ့အဲ့ဒီမာရမှာပဲကျနော်ကဆက်နေဖို့အတွက်မဟုတ်ဘူး။မာရမှာနေဖို့အတွက်ခေါ်လာတာမဟုတ်တာ။နို့နဲ့ပြ ਾਇ စီတဲ့ခန္ဓာနယ်ကိုသွားဖို့အတွက်ရှီမစ်ဆွားတွေကအေဂျင်စီနဲ့ခေါ်လာတာဖြစ်တယ်။ဒါပေမဲ့မာရကဖြတ်တန်းရတယ်။မာရမှာဒါပေမဲ့ဆက်နေဖို့အတွက်မဟုတ်။အဲ့တော့ဖရာရဲ့အေဂျင်စီနဲ့ဖရာရဲ့ပြင်ဆင်ချက်ကိုကျနော်မြင်တတ်ဖို့အတွက်ဖြစ်တယ်။သူတို့မရောက်ခင်တည်းကအဲ့ဒီနေရာမှာအပြင်ရှိနေတာ။ သူတို့မရောက်ခင်ကတည်းကအဲ့ဒီနေရာမှာဖခင်ကစိုက်ထားတာသူတို့အဲ့ဒီနေရာမှာမဖြတ်သန်းခင်တည်းကဖခင်ကအဲ့ဒီနေရာမှာကြိုတင်ပြင်ဆင်ထားတာသင်အဲ့ဒီနေရာကိုမရောက်ခင်ကတည်းကသင်တဲ့ကျွန်တော်နဲ့အဲ့ဒီမာရကိုမသွွားခင်တည်းကကျွန်နဲ့ကျွန်တော်နဲ့အဲ့ဒီမာရတဲမှာခါသိမှုနဲ့ရင်မဆိုင်ခင်တည်းကဒီနေ့ရှေးမစွားတဲကခရစ်တော်ကိုကျွန်တို့ကြွပင်းဆင်ထားပြီးသားဖြစ်တယ်ကျွန်တော်ရဲ့ယွေးခြင်းမှုပဲ အဲ့တော့အဲ့ဒီမာရသရဏီရဲ့မှာကျွန်တော်ခါသိမှုနဲ့ဆက်နေမလားရှင်းမွှွားတွေကပြင်စင်ထားတဲ့ခရစ်တော်အဖြစ်ခြုံမိပြီးတော့အေလင်ရဲ့ကိုဆက်သွွားမလားအဲ့ဒါကျွန်တော်ရွေးချယ်မှုကျွန်တော်ရွေးချယ်မှုပြလိုက်တယ်အဲ့မှာသက်ပြင်းချလိုက်ခြုံသွမ်းမယ်ပြောနေတဲ့အဲ့မှာခရစ်တော်ဝင်လေပြန်မှန်းတော်သူပေါင်းတို့လာခဲ့ချမ်းသာပေးမယ်ပြထားတယ်ဒါကားတိုင်းဒါသစ်တိုင်း ဒီနေရာမှာလွမြောက်ခြင်းရှိရဲ့ဒီနေရာမှာချမ်းသာခြင်းရှိရဲ့ဒီနေရာမှာသိရခါတိခြင်းနဲ့အာလုံခြုံပိန်သွားမယ်။ဒါပေမဲ့ကျွန်တော်ရွေးချယ်မှုပဲ။ရရတယ်ကျွန်တော်ဘွားကငငယ်တဲ့လူခါရကျွန်တော်တသက်လုံးခါပြီးနေမယ်ဆိုရင်လေမာရမှာသိတဲ့ဘောပဲနေလို့ရရတယ်။ဆက်သွားမဲ့သူကတော့အေလိမ့်မှာရေရင်းဆက်နေတဲ့စွန်ပလွန်ပင်၏အောက်မှာဆိလန်စူပြင်းခြင်းနဲ့ခြုံမိန်သောရေနဲ့အမွားမောပြင်းတဲ့အချိန်မှာမြောင်များလာသောလူတွေဟာမာရမှာပဲဆက်ကြံခဲ့ရတယ်။ခွင်မလွန်နိုင်မှု ฉีหนองจีนนี่ไม่ลบถูกกว่าด่าไปผิดเรกกว่างาบวกด่าไปกว่าไอ้หรี่มาโจ้ในนํ้าด่าดิไอ้ฉีหนองด่าไอ้หยาดิไอ้อัตตาดิไอ้มานะดิเนี่ยไปเราเอ้ยมารมานี่มละเราเอลิงกูสัตว์ตัวมาไอ้เราจะยืยเชิญมูผิดมารห่าเราต้องลบไอ้อาภิไม่ฉุบ ကျ means, um. no. ွန်တော်မာရမသကြားခတ်လို့မရအောင်မာရမရေရင်းထပ်တူးလို့မရအောင်မာရမထတ်ချို့သွားအောင်ကျွန်တော်တက်ကျွမ်းတဲ့နည်းပညာနဲ့လုပ်လို့မရအောင်မာရကရေချို့သွားဖို့အတွက်အဲ့ဒီနေရာမှာရှေးမဆွာတွေကဖရာကပြင်ထားပြီးသားဒီလိုပဲကျွန်တော်ပြောမှာအခုခါသီးခြင်းနဲ့ရေဆန်ကကျွန်တော်ကစူးစမ်းပြီးအဲ့ဒီခါသီးမှုတွေပျောက်သွားအောင်တတ်တာသွားအောင်ကျွန်တော်စူးစမ်းပြင်ဆင်တယ် no အဲ့ဒီနေရာမှာရှေးမဆွာတွေကဖရာကခရစ်တော်ဒီဟုတော်လွတ်မြောက်ခြင်းချုံမင်ခြင်းကိုပြင်ဆင်ထားပြီးသားဖြစ်တယ် they any yago won khana le bodawe phit de yes won khana anythipin era chano won khana anythipin o shu de edi khathi chin ne ma pite htel lai da edi card a ye de go edi crypto ye de go edi yesu ye mitta de go tin ye khathi chin ne o htel lai de ka ma tin chou mein twa de chou mein mi zin ha elin ayet go khyi set nai le shi ma elin chin long phat chi de ka ma ba law ta ya le shi twein ne ne tipin ne ne ခဏရရလေးက ois ဖြစ်တယ်ဒါမယ့်ကျွန်တော်ရဲ့ lifetime မှာအဲ့ဒီကာတိနေအဲ့ဒီအနာယောဂကာတိချင်းအဲ့ဒီအမုံတရားရည်ကာတိချင်းအဲ့ဒီချီနှောင်ချင်းနဲ့ကာတိချင်းတခါလေဘာလို့မုန်းလို့မုန်းမပန်းတော့မသိဘူးသူများပြောလို့မပေါင်းရမယ်မုန်းတယ်ကွာမုန်းတယ်ဘာလို့မုန်းတာလဲမသိဘူးဘာလို့ခါခါမှလည်းမသိဘူးအဲ့လူတယောက်ကြီးလို့မပြောင်းအဲ့ဘုသူသူမှသူကြီးလို့မပြောင်းအဲ့အရောင်ကလည်းကြီးလို့မပြောင်းအကြောင်းအရလဲခိုင်ခိုင်လုံလုံမရှိပါဘူး နေရင်ထိုင်ရင်ခားနေရလို့ခေါ်ရအဲ့ဒါအဲ့တော့အဲ့ဒီအရာတွေတဲ့မှာပဲကျွန်တော်ခားသီးမလားအဲ့ဒီအရာတွေအတွေ့လွတ်မြောက်ဖို့ပြင်ဆင်ထားတဲ့ခရစ်တော်အားဖြင့်ချုံမင်ပြီးတော့အေလင်ရဲ့အကူဆက်သွမ်းမလားအဲ့ဒါကျွန်တော်တို့ရွေးချယ်မှုလှုပ်ထားပေးပြီးသားအခုမှမဟုတ်ဘူးသင်ပြသနာတတ်မှာအဲ့ဒီခရစ်တော်ကိုအခုကောင်းကင်ကနေမြေကြီးကိုလွှတ်လိုက်တာမဟုတ်ဘူးအဲ့ဒါနားလဲဖို့အတွက်ဖြစ်တယ်ရှင်မဆွာတွေကပြင်ဆင်ပြီးသားဖြစ်တယ်စံသာတစ်ပတ်ကိုကျွန်တော်ဖတ်ကြရအောင် ဒီပေးခင်တီအငင္းနဲ့ဆေကျွန်တော်ဖတ်ကြအောင်။စ先ပေးဇပ္ပွားဆောင်ခင်တီအငင္းနဲ့ဆေ။ yai ဒူဖောက်ခန္သာရုံမူခြင်းကိုခံ ती ဖြစ်၍ကိုရောအားဖြင့်ဖျားသိခင်ကိုယုံကြည်တော်တင်လို့ဖို့ ဤနောက်ဆုံးကာလ၌သင်ရှားတော်မူပြီကျွန်တော်ပြန်ဖတ်မယ်ထိုခရစ်တော်ကဤက바မတိမရှိမီခံထားတော်မူခြင်းကိုခံသည်နှင့်ဖြစ်၍ကိုရောအားဖြင့်ဖျားသိခင်ကိုယုံကြည်တော်သင်တို့ဖို့ဤနောက်ဆုံးကာလ၌သင်ရှားတော်မူပြီသင်တို့သည်ဖျားသိခင်ကိုထောက်၍ယုံကြည်ခြင်းမျော်လင့်ခြင်းရှိစေခြင်းကထိုသိခင်ကိုဖျားသိခင်တည်ခြင်းမှထားမြောက်စေ၍ဘုံဒီကိုလည်း베드나တော်မူပြီ သပ္ပပယဇိနေစနစ်မှာတင်တို့ဒီဖောက်ပြန်ပြည့်စည်တဲ့သောမျိုးစီအပြစ်ဖြစ်ပွားသည်ဘုံမဖောက်ပြန်မပြည့်စည်တဲ့သောမျိုးစီဒီဟုသောအသက်ရှင်ရေးအရှင်မြဲတည်တော်မူသောဖုရားတိကိနှုတ်ဘတ်တော်အပြင်ဖြစ်ပွားသောကြောင့်ညီအကိုများကိုချစ်ရအောင်မဆောင်အမှန်ချစ်ချင်းလုံကစိတ်ထဲမှာတမာတရားကိုနားထောင်၍ကိုယ်စိတ်လုံးကိုစင်ကြယ်စေပြီးတွင်ညီစင်ကြယ်သောစိတ်နှင့်အချင်းချင်းအားကြီးသောချစ်ချင်းမြတ်တာရှိကြလောဖောက်ပြန်သောမျိုးစီနှင့်ဖြစ်ပွားစီတာမဟုတ်ဘူး မပုပ်ပြနေတဲ့မျိုးစေ့နဲ့ကျွန်တော်ကိုဖြစ်ပွားစေတာဖြစ်တယ်။အဲ့ဒီလိုပဲခရစ်တော်တဲ့နဲ့မှလည်းဖောက်ပြန်သောမျိုးစေ့ဆိုတာပြောင်းသွားတဲ့မျိုးစေ့မို့ Chain သွားတဲ့မျိုးစေ့မို့ဤကဘာမတီမရှိမီသင်ပြသနာဖြစ်မှခရစ်တော်ကောက်ထဲ့တာမို့သင်ပြသနာမသွွားခင်တည်းကခရစ်တော်ကရှိထားပြီးသားဖြစ်တယ်။သင်မယင်ဆိုင်ခင်ကတည်းကကြိုထားပြီးသားသင်မခံရခင်တည်းကသူရှိထားပြီးသားသင်မနာကျင်ခင်တည်းကသူကြိုစုံနေပြီးသားဖြစ်တယ်။ ဒါပေမယ့်ကျွန်တော်တို့အဲ့ဒီခါတိချင်းလေးကိုရောက်သွားတဲ့အခါသူဟာအစင်သေးရှိနေတယ်သူဟာကျိုးစုံနေတယ်သူဟာပြင်ဆင်ထားလဲရှိတယ်။ Here and ရှိတယ်။ပြည့်လက်ပြီးကျိုးစုံနေတယ်။ဒါပေမဲ့ကျွန်တော်တို့ကအဲ့ဒီထဲမှာပဲခါတိပြီးအဲ့ဒီထဲမှာပဲ나ချင်းပြီးအဲ့ဒီထဲမှာပဲကျွန်တော်တို့ကခြားလပတ်ရရင်မလားကျွန်တော်တို့အဲ့ဒီခရစ်တော်ရဲ့ပြုပြင်နိုင်ခြင်းတကူတော်ထဲမှာဝန်ခံမလား။အဲ့ဒါကျွန်တော်တို့ရဲ့ရွေးချယ်မှုဖြစ်တယ်။ရှိပြီသား မာရအယက်မှာထိုးပင်သည်ရှိနှင့်ပြီးသား။သင့်ရဲ့ခါတိချင်းလက်မှာခရစ်တော်သည်ရှိနှင့်ပြီးသားဖြစ်တယ်။ရှိပြီးသားဖြစ်ပါတယ်။နောက်တဲ့နှုတ်တော်လေးတစ်ခုကြောင်းကြည့်အောင်။ဓမ္မရာဆိုရင်တတိယဆောင်ခန်း26လောက်အတူတူကြောက်သွားအောင်။ဓမ္မရာဆိုရင်တတိယဆောင်ခန်း26 ငါငယ်၅လောက်ဖောင်း။အငယ် sorry ငယ်၃လောက်ကစဖတ်မယ်။ထိုခါအေလီယာသည်ကြောက်သဖြင့်ထား၍အသက်လွတ်အောင်ယူရာခရိုင်းဘေရရှိဘမြို့သို့သွား၏။ထိုမြို့၌ကျုံကိုထားခဲ့ပြီးလျှင်သူကိုယ်တိုင်သည်တောသို့တစ်နှစ်ခီးသွားပြီးလျှင်ရသံပင်အောက်သို့ရောက်၍ထိုင်လေ၏။ထိုခါကိုသက်တည်မိအကြောင်းဆုတောင်းလျက်"အိုသာရဖျားယခုတံပါ"၏။ ကျွန်တော်အသက်ကိုသင်းရုံမှုပါကျွန်တော်ဒီဘိုးဘီတို့ထက်ตา၍မကောင်းပါဟုမိတမ်းပြည်လင်ရသံပင်အောက်မှအိပ်ပျော်ဤထိုခါကောင်းကင်တမန်ကထ၍စားလောဟုသူ့ကိုတိုးလျက်ဆိုဤအဲ့တော့ပရိုဖက်အေလီယာဖြစ်တယ်ဖျားဘက်မှာပြက်သားဆိုတာရက်တည်တယ်ဒီနေ့ဘာလာပရိုဖက်အားလုံးဂရမီလတောင်မှသူ့ကိုမြက်တယ်ဖျားအတွက်မီးခေါ် မီးစင်ပြီးတော့တူတဲတဲ့ရစ်ပလင်ပေါ်မှာဘုရားဟာမီးနဲ့ထူတယ်ဖြစ်တယ်လောင်သောမီးဘုရားကအမှုတော်မှာအောင်မြင်ပါတယ်ပြောတဲ့အတိုင်ဖြစ်တယ်ဟောထားတဲ့တရားတိုင်းဒီကနေ့ဘုရားဟာတသက်တည်ထူတယ်တန်းကြောင့်ဒီဖြစ်ပြအောင်လုံးသိအဲ့ဒီသခင်ဟာယေဇဗေလးဈားတဲ့ကိုဈားတဲ့ခါမှာယေဇဗေလးကလှုပ်ပြီးအေးလျောက်မင်းနှမနေ့မှာဒီလိုချင်မသိရမယ်လမ်းပြီးချင်းချောက် လန်ချင်းချက်လိုက်တဲ့ခါမှာအီလီယာဟာထွက်ပြေးထွက်ပြေးနေတဲ့ကျွန်တော်အခုဖတ်တဲ့စာရောက်သွားတဲ့ခါမှာအဲ့ဒီတောထဲမှာပြေးရင်းနဲ့ရသန်ပင်အောက်ကိုသူကရောက်သွားတယ်။ရသန်ပင်ဆိုတာเนาะဒီနေ့အဲ့ဒါမူရင်း Hebe စကလုံးအတိုင်းပဲအသံ trustworthy ရသန်လို့ခေါ်တာဖြစ်တယ်။သုံးပေကနေ73ပေလောက်အတိရှိတယ်အပင်အကြီးမဟုတ်အဲ့ဒါ။ဒါပေမဲ့တချို့ English version မှာတခြားအတုံးနှုံးကိုသုံးတဲ့အတွက်တချို့အပင်လည်းရောသွားတယ်။ဒါပေမဲ့မူရင်းမှာအဲ့ဒါ ဒီကိရင်တော့အဲ့ဒါပြောလွလွယ်ပြောရင်အဲ့ဒါခြုံပုပ်ပဲ။ तू ကတောင်ဆောင်တဲ့မှာလဲပေါက်နိုင်တယ်။ तू ကဒီနေ့အာ Ciò ကြားတဲ့မှာလဲ तू ကပေါက်နိုင်တယ်။နော်ဒီနေ့ပြောရရင်ဒါကတနည်းအားဖြင့်간နာရရဲကခြုံပုပ်ပဲ။အဲ့တော့အေရသံဘင်းအောက်မှာ तू ကသွားပြီးတော့ထိုင်နေ။ထိုင်ပြီး तू ဘာလောက်တောင်စိတ်သက်ကြလဲလို့မင်းကျွန်တော်သေကျင်တယ်။ကျွန်တော်အသက်ကိုရုတ်သိမ်းလိုက်ပါတော့။အခုဒီစကားကိုပြောနေတဲ့ तू က ဖ ያ မသိတရားမသိရဲ့လူမဟုတ်ဖရားရဲ့ယူပါုံနေသူ့ရဲ့အသက်တာတွေမှာရှိခဲ့ပူတယ်ဖရားပြောတဲ့စကားတွေသူပြောခဲ့တယ်ဖရားခိုင်းတဲ့အတိုင်းသူလုပ်ခဲ့တယ်ဖရားဘက်မှာတရောကလုံးမရက်တည်ပေမဲ့သူတယောက်တစ်ပြက်ပြသာရက်တည်ခဲ့တယ်ဖရားအတွက်ဆိုဘာမဆိုအသက်ပင်ကိူးမဆိုင်ဘဲနဲ့ပြက်ပြက်သားသားရက်တည်ခဲ့တယ်ပရိုဖက်ကြီးဖြစ်တယ်လူတွေအားလုံးကဒီကနေ့မျှော်ချီးပြီးတော့သူစီကထွက်လာမဲ့ဖရားစကားတန်ကိုနားထောင်ခဲ့ရဲ့ပရိုဖက်ဖြစ် ဒါမှအခုသူ့ရဲ့အချိန်မှာဒီအချိန်ဒီမှာမာရတဲ့သူကဆိုးတယ်။သေခြင်းလောက်အောင်စိတ်တက်ကြရတဲ့အချိန်နေဖြစ်သွားတယ်။စိတ်တက်ဘယ်လောက်ကြားလဲ။ကျွန်တော်သေခြင်း ਨੇ ကျွန်တော်အသက်ကိုရပ်သိမ်းလိုက်ပါတော့။ तू ထွက်ပြေးတယ်။ तू နောက်မှာစိတ်တက်ကြီးလိုက်လာလို့မဟုတ်ဘူး။ तू နောက်မှာကောင်းကင်မှန်းဒဆိုးအုတ်ကြီးကလိုက်လာလို့မဟုတ်ဘူး။မိန်းမတယောက်ရဲ့ချိန်ခြောက်တဲ့စကားဒဲလာပြောတော့မဟုတ်တသိန့်ခံပြောတာ။ လူတယောက်ကနေတယောက်ကြားခံပြောလိုက်တဲ့စကားတခွန်းဟာပရောဖက်ကြီးကထပြီးတော့ပြေးတယ်ပြေးပြီးဆုံးသွားကပြောတဲ့ရသံပင်အောက်ရောက်တဲ့ခါမှာကျွန်တော်သေပြရစီလို့သူဆုတောင်းတဲ့အနေဓာဖြစ်သွားတယ်အဲ့တော့အဲ့ဒီအပင်အောက်မှာသူဘာလို့ခုန်လုံလဲလို့မေးအဲ့ဒါခဏရလို့ပဲ၆တွန့်နေအရာဖြစ်တယ်တောင်းတအောင်အပင်မပေါက်နိုင်အောင်ဒါကြောင့်မို့ဒီအပင်ကရသံပင်ကပေါက်လို့မာကြောသောကြောက်ဆိုင်ကြောက်ခဲတွေအောက်မှာရှင့်ရှိမယ်เนาะဒီနေ့တောင်းကဘာဖင်ဖြစ်တယ် ကကဲကျန်တဲ့နေရာတခုဖြင့်ဖြင်မှာသူပြေးနေသူမောလာပြီသူပြေးနေသူအားကုန်လာပြီသူပြေးနေသူမျောလင်းခြင်းနေမဲ့လာပြီသူပြေးနေသူစိတ်သက်သာလာပြီအဲ့တော့သူပတ်ဝန်းကျင်မှာကြည့်တဲ့ခါမှာအဲ့ဒီနေရာမှာ any redemption ရှိရအတွက်အဲ့ဒီအောက်မှာသူဟာတွားပြီးအဲ့ဒီအရေးကိုခိုးလုံး Again အဲ့ဒီနေရာမှာ any redemption ဟာအလီယာမလာခင်တွေကရှိပြီးသားဖြစ်တယ်ချက်ချင်းပေါက်လာရတဲ့အပင်မဟုတ်ဘူး မင်းဒီတနေ့ခါမှာရောက်လာမှာမဟုတ်ဘူးရှင်မဆွာတွေကအဲ့ဒီတော်တွေမှာအဲ့ဒီနေရာမှာအဲရက်သန်ပင်ဟာရှိနေပြီသားဘာရောက်လဲဆိုရင်ဘုရားကသိတယ်ဒီချိန်မှာရဲရဲတောက်ပြီးဘုရားအတွက် hallelujah အော်နေပြီမဲ့နောက်ရက်မှာသူဟာသေမတက်ခံစားပြီးတော့ဒံရာနဲ့နာကျင်ပြီးတော့ပြေးစရာလမ်းမရှိတဲ့အခါမှာခေါလုံးစရာနေရာမရှိတဲ့အခါမှာပူပင်ချောက်သွေးပြီးတော့မောပန်းကြမ်းတမ်းတဲ့အခါမှာခေါနာရအိပ်တက်ခုကိုဖြစ်စေမဲ့ရက်သန်ပင်ကိုရှင်မဆွာတွေကဘုရားပြင်းစင်တာတယ် hallelujah จีนิดခရဲချာတော့မသိအာကြီးနေခါမှာငါတို့သိဟုတ်တယ်လို့ကျွန်တော်ထင်တယ်ဘယ်တော့မှကျွန်တော်မကြတော့ဘူးလို့ကျွန်တော်ထင်တယ်အမြင်အာရှိဖျားတည်တယ်ဖျားတည်တယ်သို့သော်ဤသေးလားမျိုးလေးဟောမလီဖျားကောက်လိုက်တာပေးလဲနချမ်းခွဲပြီးတယ်ချီမိုသီးဆွဲပြီးတော့ထွက်လာတာဒါပေမဲ့ခဏနေအဲ့ဒီမာရမှာရင်ငက်ပြီးတော့ฆ่าမယ်ဆိုတော့ဖျားသီးရဲ့အတွက်အပင်ပြင်းစင်ထားတယ် ဒီလိုပဲသို့တော်ကလို့မလင်းငါလို့ပရော်ဖက်စီအောင်မလားဖះဘုံမပြည့်သားရည်တည်းလေငါလို့ဟော်ရဲလူရှိမလားချို့တခါကြွေးကြော်ပါရယ်ဒါမဲ့ကျွန်တော်ကူကြွယ်ဖះကသိတယ်မောပန်းလာတဲ့တနေ့ဘယ်လောက်တောင်စိတ်တကြမလဲတနေ့ထိုးနဲ့ချင်းနဲ့ခံလိုက်တနေ့မျောလင်းချင်းနဲ့မဲသွားတနေ့စိတ်တဲ့အာရုံနဲ့ကြာသွားတနေ့ခက်ခဲလို့နဲ့တနေ့ကြမ်းတမ်းလို့နဲ့သီချင်းလောက်အောင်စိတ်တဲ့ကြသွားတဲ့အချိန်မှာခိုနားရာရသံပင်ကိုဖះကပြင်ဆင်ထားတယ်ပြင်ဆင်ထားတယ် ရှိမစွားတဲကတာသာရောနာကြီးလဲစိတ်စိတ်ဆူတဲ့ချင်မသူ့ကိုချက်စုပင်တဲ့အရေးမို့ဘရားပြစ်စင်းနေအဲ့ချက်စုပင်ပေါကိုက်လို့သူစိတ်ဆူတယ်ဘလိုဖြစ်တာလဲနေချက်စုပင်ပေါကိုက်စိတ်ဆူတယ်ခုံမလက်ရလက်ဝဲမတိတဲ့သိန်းတဲ့ချေလူငါနှမျောတဲ့ရောနာဘရားနှလုံးသားကိုကြည့်လို့မြင်ဖို့တွဲဖြစ်တယ်ရှိမစွားတဲကပြင်းစင်ထားတာဤကဘာမတိမရှိမေက သိရင်အဲ့ဒီတော်ထဲမှာအမောမဖောက်ခင်ကြလေကဖျားပြင်ထားတယ်အဲ့တော့အဲ့ဒီရသံဘေးမှာကျွန်တော်ရဲ့ life ကဒီအိမ်မှာတွို့ော်တိုင်းပဲဆိုတော့မာရမှာလဲအဲ့ဒီအပင်ကိုထဲ့ပြီးတော့သင်အေလင်းကိုခူးဆက်မလားဒါမှမဟုတ်တသက်လုံးငါခါရုံးငါရုံးမက်ခါပဲဟိ နော်ဒီခဏနှောမိလိုမျိုးပဲငါကောနှောမိလိုမခွန်တဲ့မာရလို့ခေါ်ဖိအားငေါခါတိချင်းပြေးတယ်ဆိုပြီးတော့အဲ့ဒီကြေကွဲခြင်းဒံယာဒီ ਨੇ မာရလို့ပဲကိုယ့်ကိုအမိတွင်မလားသင်အေလင်ကိုဆက်သွားမလားအဲ့ဒါသင် ਨੇ ကျွန်တော်ရွေးချယ်မှုဖြစ်လို့အခုဒီနေရာမှာအဲ့ဒီရသံပင်အောက်မှာကျွန်တော်ရွေးချယ်မှုပဲပြီးခဲ့တဲ့ကာလကဘာဖြစ်ခဲ့လဲမေ့လိုက်တော့ရွှေသီးစောင်းတဲ့ကာလကိုမေ့လိုက်တော့ဝိညာဉ်ရဘယ်လောက်တက်ခဲ့လဲမေ့လိုက်တော့ เจ้านษาปะนเคราะห์พัดကလေးเม็ดไล่ดอบะหลอกเตียฮ้อเจจีจีจรุงหน้าถองกันเลยเม็ดไล่ดอบะหลอกจรุงโคกันเลยขณะเม็ดไล่ดออะคูเฉยมาเอเลียตีผู้ပဲเจนรึตีฉินละอองเสดะจาเนบามาไม่ရှိတော့อู empty ဖြစ်သွားပြီတခါလေจรุงก็ไอ้นี่အရှိန်เนี่ยจรุงก็အရှိန်เนี่ยไอ้นี่အရှိန်เนี่ย rather เป็นเอามาจรุงไม่ဝင်อูโจเซฟว้าเนเจนတဲ့เนี่ยมาโจเซฟว้าเนย่าရဘောย่าရဘောမရတော့ဘူးဘုရားตีတယ်ဖြစ်မဲ့ဖြစ်တော့လေ ဟိုမှာဘာလာပရိုဖက်တေအားလုံးရှေ့မှာတော့သူပြက်ပြက်သားရက်တိခဲ့တယ်ပဲနဒီရှင်စပီလာရဲ့တော့ဒီနေ့ချိန်းချက်တဲ့အခြေအတန်တခုံးအမသူမခံနိုင်တော့ညောရှင်စပီလာအချောင်းကျွန်တော်တို့တော့ဒီနေ့လွန်ငယ်နှစ်နှစ်သုံးနှစ်ထက်လိမ့်လာခဲ့ပြီးပြီးဆင်ကျင်ခဲ့ပြီးပြီးတခုံးမယ်တခါလေကျွန်တော်တို့ရေးရဲတောက်ပြီးမဲ့လူပြောရဲအခြေအတခုံးနဲ့ဂျုံးပစ်သွားအများကြီး Hallelujah ရဲ့အကြေအည်အော်ပြီမဲ့ဘုရားကြောင့်အထွက်မှာလူတယောက်ရဲ့စကားတခွန်းနဲ့ဒေါ်လာထွက်ပြီးပြန်သွားအများကြီးရှိတယ်။ဘုရားကြောင့်လည်းအရင်ခွန်ရပြီလမ်းမှာအပြေမှာကားထဲမှာမိမစကားတခွန်းနဲ့စိတ်ဆိုးပြီးပြန်သွားလူတွေအများကြီးရှိတယ်။ခရံရောမစင်းငယ်ပဲဖုန်းလေးတစ်ခေါ်လိုက်ဖုန်းထဲကမက်ဆေ့ချ်တချောင်းနဲ့စိတ်ဆိုးပြီးပြန်သွားလူအများကြီးရှိတယ်။သင်္နန်း၃ရက်သွားတက်အမလီခွန်ရနေရပြန်ခံဒီမှာစကားတခွန်းနဲ့ဆရာဟောရတဲ့စကားတခွန်းနဲ့ဒေါ်လာထွက်ပြီးကျန်းစာကိုောက်ပေါက်ပြန်လာလူအများကြီးရှိတယ်။တခွန်းပဲတခွန်းပဲ ဘာမှမဟုတ်ဘူးတခုမှဲဘယ်တော့ဖြစ်လဲဟေ့သေခြင်း ਨੇ ဟဲ့အဲ့ဒီအေလီယာအတွက်ဘုရားရှေ့မှာဘာပြင်ဆင်ထားလဲဖေယားပါလောက်ထားလဲဖေယားဘလိုကြီးများဘုပြင်ဆင်ထားလဲဖေယားဘလိုတတ်သိထူထားလဲအဲ့ဒါဘုရားသိတယ်ဆိုတော့ကအေလီယရတ်မှာဘုရားရှေ့မှာပြင်ဆင်ထားလို့မာရကလူတွေကိုသိစီခြင်းသလိုမျိုးပဲဒီကနေ့အေလီယာ live တွေ့ရှေ့မှာဘုရားပြင်ဆင်ထားတယ်အပေါ်ကိုချီဆောင်မှု အပေါ်ကိုခေါ်သွားဖို့ဒီနေ့အဲလိရှေကိုနဆာတော့ဖိတ်တဲ့ကဒီနေ့လက်လွဲခဲ့ဖို့ဘုရားပြင်ထားတော့အများကြီးပဲဒါပေမဲ့အဲ့ဒီအစစ်နေကိုမရောက်ခင်မှာအခုလောလောဆယ်အဲ့ဒီကြောက်ကြားတယ်မှာအဲ့ဒီတော်တယ်မှာအဲ့ဒီအမောဖောက်နေတဲ့နေရာတွေမှာအဲ့ဒီ나ဂျီကြီးတွေအဲ့ဒီခါတိကြီးတွေအဲ့ဒီအထူးဖြင့်ကြောက်ရွံ့မှု fear ကြောက်တာ jeans be like စကားတခုကြောက်တာအဲ့ဒီကြောက်ရွံ့မှုတွေလွတ်မြောက်သွားဖို့တွဲ 你热三杯阿妈，拍下也，在表边见我看有么多撇的。热三杯阿妈，都我讲给你们自家拉表来见到拍不下些。人家阿妈热三杯阿妈一表一，托他讲给你们，大约三老户都喝多了手艺。 ဧလိယသည်မြောရှိသောအခါမိနှင့်ဖုတ်သောမုတ်ပြားနှင့်ကောင်းရင်၌ရေဘူးကိုရှိသည်ကိုမြင်၍စားတောက်ပြီးတစ်ဖန်အိပ်ပျော်၏။ထာရဖြား၏ကောင်းကင်တော်မှဒုတိယခြင်းလာပြီးသူ့ကိုတိုးလျက်သွားမိခရီးသည်အလွန်ဝေးသောကြောင့်ထ ại ဖြင့်စားသုံးလို့ဟုသူအားဆိုသည့်အတိုင်းဧလိယသည်ထ ại ဖြင့်စားတောက်ပြန်၏။ထိုအစာအရဟကိုအပြည့်ပြည့်၍အရက်၄၀ခရီးသွား၍ဖျားနှင့်ဆိုင်သော Horror အရက်တို့ရောက်သည်ဖြင့်ဧရတ်သည်အောက်မှဖျားကသူ့ကိုလာပြီး쥐မွေးသည် ชีต่ายတယ်อสาจุยတယ်มี้ไอ้อုံเนี่ยตော်บี้บ๊ายပြည်บီဖះมาပြောလေสาอုံนาอုံအဲ့ဒီအပင်အောက်မှာသူကုန်ခန်းသွားတဲ့အင်းအားတွေသူ့ကိုဖះပြန်ပြီ renew လုပ်တယ်သူ့ဖះပြန်ပြီအသစ်ပြုတ်ပြင်တယ်သူရဲ့ကြာနေစိတ်ဓာတ်တွေအားလုံးဖះပြန်ပြင်စင်တယ်သူရဲ့ physically weaken နေတဲ့အရာအားလုံးဖះပြန်အားဖြည့်တယ်သူဘယ်လောက်ဒီပြင်မန်းလာလဲကျွန်တော်မသိဘူး တခါတည်းဝင်ရဲမကောက်အဲ့ဒါ physical body Prophet လေးအကျုံဒီနေ့တတ်ခေတာချက်တကောင်တတ်တော်မှာလက်ညောင်းတာဘာလာ Prophet ရှင်းခဲ့တာရက်တီခဲ့တာသူ physical ဘလောက် down နေလဲကျွန်တော်မသိဘူးကျွန်တော်ကတခါအဟုတ်ကြီးနေဆွတ်တင်နေမဟုတ်ဘူးမင်းနာအောင်အဲ့ဒီရသံပင်ကိုရှင်းမဆွာတဲ့ကပြင်ထားတယ် 哎呀嘛，朋友，阿皮皮，把表人听啦，民族阿们，国家威震地嘞，民族阿欧，民族阿欧，民族阿欧们，哎呀，将什么啥个地域特征被我表现他啦？小宝呀，爷多点嘛，看开呀，你阿爷嘛，哎，你阿皮哈。 没办法的，伊哩阿就来救助你了嘛，照顾毛病阿亲你，照顾教育你你呀，照顾手艺你呀，照顾看啥你呀，阿古牙死了也能够救命了，下面呢阿亲你了嘛，心所阿个，祈祷滴，吾都阿边个偏偏生他的，哈利路亚，阿哩祈祷嘛，就拿不住阿偏的。 အဲ့ဒီခရစ်တောရဲ့မှာကျွန်တော်အားဖြည့်ဖို့အတွက်ဖြစ်တယ်။စားပါ၊တောက်ပါ။အဲ့ဒီခရစ်တောရဲ့ခန္ဓာနဲ့ကျွန်တော်ဆက်ဆက်မှာ။အဲ့ဒီခရစ်တောရဲ့မှာကျွန်တော် renew လုပ်ပါ။အဲ့ဒီခရစ်တောရဲ့မှာကျွန်တော်ပြန်လဲအားဖြည့်ပါ။အဲ့ဒီခရစ်တောရဲ့မှာကျွန်တော်ပြန်လဲအသစ်ပြုပြင်ပါ။ဘာကြောင့်လဲ။ပွားမဲ့ခီးကအဝေးကျန်သေးတယ်။သင်ကိုအဲ့ဒီတောထဲမှာပဲသိသွွားဖို့အတွက်ဘုရားပြင်ထားတာမဟုတ်ဘူး။ရှေ့မစွားတကရှေ့မှာ plan လုပ်ထားပြီးသား။ရှေ့မှာပြင်ဆင်ထားပြီးသား။ရှေ့မှာသွားမဲ့ခီးကရှိထားပြီးသား။ဒါပေမဲ့သင်အခုမောနေတာဘုရားသိတယ်။သင်အခုကြေကွဲနေတာဘုရားသိတယ်။ တင်အခုခံစားနေရဖရာသီးတယ်ဒါကြောင့်မို့ရှေးမဆွာကဲကအဲ့ဒီနေရာမှာဖရာဟာရသံပင်ကိုပြင်ဆင်ထားခဲ့တယ်ဟာလေလုယတင်နဲ့ကျွန်တော်ဒီနေ့မောနေရဖရာသီးတယ်ကျွန်တော်ကြေကွဲနေရသီးတယ်ကျွန်တော်မျက်ရည်ကျနေရသီးတယ်ဒီခါလေးလူရှိမှပြုံးနေပြီမဲ့ကျွန်တော်ကြွေရမှာမျက်ရည်ကျနေတဲ့အချိန်ဒီဖရာသီးတယ်ပျော်ရွှင်သာနောက်ဒီနေ့ကျွန်တော်သွားလိုက်ရှိမောနေပြီမဲ့ဒီခါလေးကြေကွဲနေတဲ့အချိန်ရှိတယ်ဖရာသီးတယ်အဲ့ဒီအတွက်ကြောင့်ရှေးမဆွာတွေကပြင်ဆင်ထားတဲ့အပင်ရှိနေတယ် အဲ့ဒါယေရှုပဲဒါကြောင့်ကျွန်တော်ရွေးချင်မှုပါယောဒိုင်းဆက်နေမလားအဲ့ဒီခရစ်တော်တွေမှာကျွန်တော်အ뜻ပြုတ်ပြမလားကျွန်တော်အေလင်ကိုဆက်သွွားမလားမာရမှာပဲကျွန်တော်ခါသိမလားအဲ့ဒါကျွန်တော်ရွေးချင်မှုဖြစ်တယ်ပြင်ဆင်ခြင်းကတော့ပြင်ဆင်ထားပြီးသားဖြစ်တယ်ဒီနောက်ဆုံးတစ်ပိအောင်ကျွန်တော်ကြည့်အောင်လုကာခိုင်း29အတူတူတော့သွားအောင်ညအောင်ကျွန်တော်ဖတ်ပြစီတက်က 叶树的叶儿好苗子弯弯，小杂种苗，抽开十开没几多，空空的要死。抽多的弯芽这多都撇，叶树的一百多多都撇几个，抽多的几六月，六十五苗子长，慢慢一冷，冷的撇歪，没棉来。抽长九二种苗苗，冷时的十多撇歪，过热过棉芽长开，在旁边的边头得来。抽一多叶树一多开，苗几月抽多过棉芽没林，十开明明生了，冷一来，一冷芽短，棉苗好没那么硬。 ဆိ so, ုစက်ခ e um ဲဆိ aya, ုတ <laughs> ဲ so, ့အခ um um ွန်ခံရှိပါကျွန်တော်အလုံးတိရယ်စက်ခဲလို့ပြောကလေးကအယက်ကိုမြင်လာပြီးသားကိုယ်ငယ်လေးလည်းမရှိတော့တရားဟောတာနည်းနည်းအားငယ်ခါရင်ဆိုအားရတူကြည့်ပြောသတိရဆိုစက်ခဲလို့ပြောလိုက်တဲ့အဲ့ကသူ့ရဲ့အယက်ကိုဂျုံးမြင်တယ် physically သူဟာခန္ဓာအားဖြင့်အယက်ပြုနေရတာမကပဲသူ့ရဲ့ဘဝအားလုံးဟာရှိတယ်လို့ထင်ရပေမဲ့ဘာညာကိုမှလိုက်မမြ ပြောချင်တဲ့အရာကသူရဲ့ဘဝဟာငွေကိုတတ်မှတ်တယ်မတရားလုပ်တယ်တော့အနိုင်ကျင့်တယ်လူတွေအားလို့အခွန်ခံအောင်ချစ်တယ်လူတရားမှမရှိဘူးအကုံမုန်းတယ်အနိုင်ကျင့်တဲ့လူမတရားတဲ့လူနာမည်ကြာရုံနဲ့နာမည်ဆိုးနဲ့ဖြစ်နေတဲ့လူတနည်းအားဖြင့်အသက်ရှင်နေပေမဲ့နာမည်ပြက်နေတဲ့ဖြစ်တယ်အဲ့တော့လူများပြောတဲ့ယေရှုကိုသူကြိတ်ကြင် ตุ๊จี้ลุไม่เอาตุ๊ชิ่มาหลูหลีกวยเน่ตุ๊เย่แต่นั่นจิง ability ตุ๊เย่ออซวั้นซ่าอาหลงก่าช็อตผิดดิจงเผียวไม่เห็นนะช็อตผิดจิงโจ้จ้อซ่าไอหยัยจิงลุ้ซองเน่ไอหยัยจิงตอนนี้จ้อซ่าเปลี่ยนสินเน่ไอหยัยจิงไม่มีไม่มีแล้วค่ำมาบาดีก่าชิ่ก่ากวยเน่เล่ลุเม่หลูหลีก็กวย အဲ့တော့ကျွန်တော်တို့ကတစ်ခါတည်းမှဆုံးရင်အဲ့ဒီရှိကလူတွေကိုအပြစ်တင်မင်းတို့ क्व ယ်နေလို့မင်းတို့ရှိလို့မင်းတို့မဖယ်ပေးလို့မင်းတို့နေရာမပေးလို့မင်းတို့အခွင့်အရေးမပေးလို့လို့ကျွန်တော်ရဲ့အသက်တံမှာပို့ပြီးတော့မာရဆိုတဲ့အရာနဲ့ကျွန်တော်ပို့ပြီးတော့ခါသီးရတဲ့အခါတည်းမှတစ်ခါမှကျွန်တော်ပုံနာကြည့်တယ်မင်းတို့ပိုက်နေလို့မင်းတို့ကငါရဲ့အားနေချက်ကိုမင်းတို့ဟာအနိုင်ကျင့်တယ်။သူရဲ့အားနေချက်လေ။ तू ဟာပုနေတဲ့ခါမှာ तू ရှိမှရှိတဲ့ လူကသူ့အနိုင်ချစ်တာမဟုတ်ဘူး။သူများရဲ့အာသာချက်ရှေ့အောက်မှာသူဟာအလိုသိငဲနေတယ်။သူဟာလုံဝတ်သွားတယ်၊သူဟာလုံနှိမ့်သွားတယ်။ဒါပေမဲ့အဲ့ဒီမှာအရေးအကြီးဆုံးပဲ။အဲ့ဒီနေရာမှာပဲအဲ့ဒီလူအောက်နောက်မှာပဲဇက်ကဲနေမလား။သူရှေ့ကိုမျောချတဲ့အခါမှာသေမောဖန်တပင်ဟာအဲ့ဒီရှေ့မှာရှိနေ။မင်းညားခါမှာအဲ့ဒီပင်ယူရွှေလားမဟုတ်။ပတ်စံဘေးဘေးဝယ် site ထားတာမဟုတ်။ အဲ့ဒီလမ်းမှာယေရှုဖြတ်မယ်။အဲ့ဒီလမ်းမှာယေရှုကိုကြည်ချင်တဲ့ဇကေတျောင်ရှိတယ်။အဲ့ဒီဇကေရဲ့ဘဝတည်းမှာ나ချီမှုတွေရှင်ရှိမယ်။ခါသိမှုတွေရှင်ရှိမယ်။မတက်နိုင်တဲ့ဇာတိရဲ့ချီတောင်ချင်းရှိမယ်။သူចាយတယ်လေငွေကို။သူလောဘကြီးတယ်။ခက်ပြက်ပြက်ပဲ။ငါတို့ကအခွန်ကောင်းပဲ။ငါတို့မတရားလုပ်တယ်။ခမိုက်မိုက်ပဲ။ပေါ်တင်ပေါ်တင်ခွပုံးမဟုတ်ဘူး။ပေါ်တင်ဆွဲတာဇကေကပေါ်တင်ချတာ portina အာနာ ਨੇ ပါဝါနဲ့လုံနိုင်တဲ့အစွမ်းစားအလုံးနဲ့မတရားမှုတူလောက်တာဒီလိုလူမျိုးခက်ကြမ်းကြမ်းပဲခက်ပြက်ပြက်ပဲတိတ်တိတ်ပုန်းလောက်တော့မဟုတ်ပေါ်တင်ဆွဲတာငါတို့ကဒီလိုပဲဆွဲလူဒါပေမဲ့အဲ့ဒီလမ်းမှာအဲ့ဒီလမ်းကြောင်းတဲမှာအဲ့ဒီစကဲဟာယေရှုကိုတွေ့ချင်တယ်ဒါပေမဲ့သူ့ရဲ့ရှိတဲ့အစွမ်းစားသူ့ရဲ့အခြေအနေနဲ့တွေးလို့မရဘူးဆိုတဲ့အရာကိုဖ я ဟာသိတယ်အဲ့ဒီမှာရှိတဲ့အပင်ဟာ ရှိမစွာတွေကရသံပင်လို့မာရအရကအပိလို့ဘုရားပြည်စင်တာပြီးတာဖြစ်တယ်။ရှိနေတယ်။ရှိနေတယ်။သူအဲ့ဒီပင်ပေါ်ပြေးတက်သွားတယ်။ပြေးတက်သွားပြီးယေရှုကလည်းဖြတ်သန်းလို့အဲ့ဒီအောက်ရောက်တဲ့ခါမှာအပေါ်ပေါ့ရှိစကေခဲမစ်စင်ရဲ့မိမငါဒီတဲမဲ့။ကျွန်တော်သတိရတယ်။အဲလာလေ ფილიਪ ိယိုစကေရဲ့လိုက်ကချင်းသွားတယ်။စကေသတ္တာပြောင်းလဲသွားတယ်။ သူဘာပြောလဲကျွန်တော်ဒီနေရာလေးဖတ်ပြစီအငငယ်ရှစ်မှာအငငယ်ခုနှစ်ကိုဖတ်ပြထိုးအချောင်းကိုလူအပေါင်းတို့မြင်လေသိုးသောသူဤအိမ်တို့ဝင်၍လှုပ်ကြွေးခြင်းကိုခံတော်မူတကားဟုကဲ့ရဲ့အပြစ်တင်ကြဤစက်ကဲကလည်းယက်နေ၍သခင်ကျွန်တော်ဥစ္စာအတွက်ကိုစည်ရဲသောသူတို့အားပြေးပါဤတစုံတယောက်သောသူဤဥစ္စာအနှဲကိုယူမြင့်လင်လေးစားပြန်၍ပြေးပါဤဟုသခင်ဖျားကိုရှောက်ဆိုကြဤလူတွေအားလုံးရဲ့အမြင်မှာဇက်ကဲအိမ်ကိုဘယ်လိုတတ်မှတ်ထားလဲမြင်သိုးသောသူဤအိမ်လို့တတ်မှတ်ထားတယ် သူတို့တထက်တိုက်နေနေနဲ့တထက်တိုက်ပဲနေနေဆွေရနေနေဘလူပဲနေနေပြိဿရဲ့လူတွေအားလုံးအမြင်ဟာဇက်ကဲအိမ်ဟာဆိုးစိုးသွေးအိမ်ပဲအဲ့ဒီလူမျိုးသတ်မှတ်ခံရတဲ့ live ထဲမှာပဲသူကနေခဲ့တာငွေကိုတတ်မဲ့ငွေကိုတတ်မဲ့ခြင်းကဒုစက်ပေါင်းရဲ့အမြင့်ဖြစ်တယ်အဲ့ဒီရောက်ဇက်ကဲကျင်နေတယ်တခြားယာရီသူမရေးပြထောက်ဒါပေမဲ့ဒီနေရာမှာသေချာတာသူဟောင်းငွေကိုနှစ်သက်တော်သူဖြစ်တယ်ဆွဲလန်းတော်သူဖြစ်တယ် မတရားလို့တော့သူဖြစ်တယ်။ဒါပေမဲ့အခု live မှာသူ defeat လုပ်အဲ့ဒီရှိုက်ခဲတဲ့အရာတွေယုံလို့မရတဲ့အရာတွေသူ့ကိုဆွဲလန်းထားတဲ့အရာတွေသူ့ကိုချုပ်ထားတဲ့အရာတွေရှိတယ်။အဲ့ဒီအရာတွေနဲ့ तू မမြင်ရဘူး။အဲ့ဒီအရာတွေနဲ့ तू တိုးလို့မရဘူး။အဲ့ဒီအရာတွေနဲ့ तू ဖရားရှိကိုဝင်လို့မရဘူး။အဲ့ဒီအရာတွေနဲ့ तू ပြောင်းလဲဖို့တောင်မရှိဘူး။ဒါပေမဲ့အဲ့ဒီနေရာမှာရှေးမစွားတွေကဖရားဟာတင်မောသပန်းပင်ကိုပြင်ဆင်ထားတယ်။စက်ခဲတက်ဖို့အတွက်စက်ခဲပြေးဖို့အတွက် အဲ့တော့ဒီကနေ့ကျွန်တော်တို့ရဲ့ရွေးချယ်မှုပဲကျွန်တော်네 live ထဲမှာလည်း၁၀ခဲလုံးမျိုးပဲလူတိရတဲ့မျိုးလူမတိရတဲ့မျိုးနဲ့ချက်အောင်ချင်းနဲ့ရှင်းရှင်းပဲကြွယ်ွက်ထားအရာယှဉ်ရှင်းရှင်းပဲကျွန်တော်တို့စူးစမ်းပြီးတော့ရုံးကန်တဲ့အရာယှဉ်ရှင်းရှင်းပဲကျွန်တော်တို့စူးစမ်းပြီးဖျက်တဲ့အရာယှဉ်ရှင်းရှင်းပဲကျွန်တော်စူးစမ်းကြော်ဖြတ်နိုင်အရာယှဉ်ရှင်းရှင်းပဲဒါပေမဲ့ကျွန်တော်တို့စူးစမ်းမှုနဲ့မရတဲ့ခါမှာကျွန်တော်ကဘ누구အပစ်တင်ချင်လဲလို့မေးအတားမှာရှိတဲ့လူတွေပစ်တင်ချင်တယ်တကယ်တော့ဒီမှခဏနဲ့ကျွန်တော်တို့ တိုင်းမယ့်ချေနောသီးမခံနိုင်တာကျွန်တော်မမြင်ဘူးစိတ်တော်အောင်ထုတ်တဲ့လူပဲကျွန်တော်မြင်တယ်ကျွန်တော်တို့သီးမခံနိုင်တာသူစိတ်တော်အောင်ထုတ်တာမဟုတ်ဘူးအဲ့ဒါနားလဲဖို့တည်းဖြစ်တယ်ကျွန်တော်တို့ရဲမှာသီးခံခြင်းမာရမပြောင်းမလဲမှချင်းကြိုက်တဲ့လူပြောင်းသွားအဲ့ဒီပြဿနာကတသိမ်းပဲဘယ်နေရာပြောင်းပြောင်းဘယ်ကြောင်ပြောင်းပြောင်းဘယ်အလုတ်ပြောင်းပြောင်းဘယ်ဖះချောင်းသွားသွားအဲ့ဒါတသိမ်းပဲ ဒီခံကျင်အရာဟာမာရလို့ခါသီးနေတဲ့အတွက်လူတွေပြောင်းသွားတယ်အခြေအနေမပြောင်းကျိုးစားပြီးလူလိုက်ပြောင်းတာနေနဲ့အဆင်မပြေဘူးလားငါဟိုတရားနဲ့သွားပေါင်းခြင်းပဲအဲ့ဒီတရားနဲ့လည်းအဆင်မပြေဘူးအဲ့တော့နောက်တရားသွားပေါင်းခြင်းအဲ့ဒီလူနဲ့လည်းအဆင်မပြေဘူးမှန်တယ်အဲ့ဒီလူတွေကအာလုံးအဲ့ဒီအတိုင်းပဲဒါပေမဲ့ကျွန်တော်တို့ကမာရဖြစ်နေတာအဲ့ဒါဆက် खे ပဲ เอร้อเซเกะเนี่ยนึกว่าง่าอะคูจะเรากว ẹt ทะเรง่าอะแยปุโลเหน่งน่ะล่ะเอราส่วนแลตอบีกวาโหลเล่เปลี่ยนตัวเองเซเกะเซเกะเวเอน่ะเวจรพวกเนี่ยตะค่ำเนี่ยจรพวกไม่ปี้ส่งจิรจรพวกก็หลูเดียวป่มฉะหลูเดียวอะเป็ดตินน่ะอภิเมรุจ่องดิโลจรพวกตะค่ำปิดตินน่ะหลูจิเนี่ยจ่องอะหลูแกเนี่ยจ่องตูจ่องโหหลูจ่องดิหลูจ่องไม่ปี้หรอไม่ปี้หรอ အလုံးကိုလိုက်လှဲ့ပြီးအပြစ်တင်နေအဲ့ဒီနေရာမှာပဲကျွန်တော်တို့ဇက်သိမ်းသွားဖို့တို့ရှိတယ်။ဒါပေမဲ့သူမျောကြည့်တဲ့အခါမှာမျောလင်းချင်းသစ်ပင်ရှိနေတယ်အဲ့ဒီမှာ။သူ့ရဲ့မမှီတဲ့အရာတွေမှီသွ óa အောင်၊သူမြင်ကျင်တဲ့အရာမြင်သွ óa အောင်၊သူ့ကိုအဲ့ဒီခရစ်တော်ရှိမှတွေ့ရအောင်ပြင်ဆင်ထားတဲ့သစ်ပင်ဟာရှိမဆွာတွေကအဲ့ဒီနေရာမှာရှိနေတယ်။မတော်တဆမဟုတ်ရှိမဆွာတွေကပြင်ထားတာ။ဒီနေ့ကျွန်တော်တို့ယုံထွယ်လို့ပြရတဲ့အခြေအနေတွေမှာသစ်ပင်ရှိနေတယ်။ 苦头里都屁股，羡慕所人家偏偏心肠的。怎么怎么着急了？着急生气？着急难待呀？着急偏嘞？啊 <music>，着急的看偏啦？着急的看难待呀？啊，着急偏嘞？着急倒霉？着急困了？啊，着急偏心？偏累多了？偏差了了？偏多了？差了别人？谁都不怕的。真正的，他给真拉高喽，自个走长路，自个赔路，自个表路，自个谬吹路。 သူတို့ကြောင့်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 ပြောပြီသူဘာဖြစ်လဲအဲ့ဒီနေရာကနေဘယ်မှမတက်တော့ကျမရရပဲအဲ့ဒီနေရာမှာပဲနောက်ဆုံးသွား Elias ဆူတောင်းသေခြင်းနဲ့သေတာပဲကောင်းတယ်ဖေယခလကနာဆက်ကပြောတလောက်ဖြစ်နေပြေလိုက်ပါတော့ကျွန်တော်ငွင့်နေမယ်ရုပ်သိမ်းလိုက်ပါတော့လို့အဲ့ဒီအချိန်တွေဂျုံဖြစ်လာတယ်ဒါပဲဆက်ကပြည့်တက်တယ်ပြည့်တက်တယ်စဉ်းငယ်လို့ပြောရခါ तू life က completely change သွားတယ် သူတက်လုံဆွဲလန်းထားတဲ့အရာတွေသူတက်လုံယုံထွက်လူမလွတ်မြောက်နိုင်တဲ့အရာတွေသူတက်သက်လုံကြိုးကင်ချီအောင်ထားတဲ့အရာတစ်ချက်တည်းပဲထိုးသခင်ရှေ့မှာလွတ်မြောက်သွားတယ် hallelujah ဖရားရဲ့မြစ်တာထဲမှာအားလုံးကစိုးသောလူလို့သတ်မှတ်ထားတဲ့အိမ်လေးကိုယေရှုကငားလာမယ်တဲ့ငားမင်းနဲ့စားတော့မယ်ငားမင်းနဲ့ထိုင်မယ်ယေရှုတို့ပြောတာအဲ့ဒီမြစ်တာမှာဇက်ခေမခံနိုင်ဘူးအဲ့ဒီအရာတွဲရှင်းမစွာတွေကအဲ့ဒီနေရာမှာအဲ့ဒီအပင်ကိုဖရားပြင်ဆင်ထားပြီးသားဖြစ်တယ် มารายะมาเปลี a, e he, ่ยนทับพี่ดาตอเเละมาทีนี้เปลี่ยนทับพี่ดาทีนี้เสกแค่ตัวเม้ลันจองเเละมาพะย่ะหาเปลี่ยนทับพี่ดาทีนี้ตินเน่จํานวนเยบัวลันจองเเละมาพะย่ะเปลี่ยนทับพี่ดาเบ่เออเเล้วจีนี่ญาณนี่มานึกบ่ดเราจ้างเราโพซิชั่นเบน้าชิเล่เราเน่หุ่นญินเราเวติจรุมารายะมาเราคาตีเน่ละไอ้ฉีหนองจีนนี่ไอ้อิสิไม่เปลี่ยนหมูนี่ไอ้นาจีนปืนจงชินนี่ละ တမတို့လိုစကဲလို့ပဲကိုယ့်ရချုံထောင်ခြင်းနေကိုယ့်ရဇာတိတွေကိုယ့်ရဆွေလန်းခြင်းနေကိုယ့်ရတတ်မှတ်ခြင်းနေကျွန်တော်ရအသက်တာပြို့တိုနေလာဒါမို့တစ်ချိန်တစ်ခါကကျွန်တော်တအားအားရှိခဲ့တယ်နှုတ်ဘက်တော့မှာအားကြီးခဲ့တယ်အမှုတော်တွေမှာအားကြီးခဲ့တယ်လှုပ်ဆောင်ခဲ့တယ်ပါဝင်ခဲ့တယ်ဒါပေမဲ့အခုချိန်မှာတော့ဖေးပဲသေလိုက်ခြင်းနေလောက်ဆိတ်ရကြအရင်က노ကြခဲ့အရင်ကသတိရခံခဲ့အရင်ကဝေငှခဲ့ 应该路庙所办启蒙国学的，咱们就先说一么包，四大自来情，偏将单位也拉掉，阿、啊、那路拉停，谁要拉路轮回班儿，爸妈看啥子节目，爸妈看节目，爸妈因空不节目，四大热闹高屋美水，你才能接到信呢，咱们接到一千亩，省你们啦，偏一边查来一边奥嘛，i 再丢边啦，接到一千亩。 เอ็งงุเส็ดทัวมล่ะไอ้ขาธิมุโกป่วยปัดไปแล้วไอ้นี่ญามาเวหนีแกมล่ะตบอเวพยาก็โรเปลี่ยนทาพี่ตาเปลี่ยนทาพี่ตาเกเตนจินเนี่ยดีไดมั้ยกราณีก็มาเปลี่ยนทาพี่ตาปေးทาพี่ตาอโพก็ปေးทาพี่ตายงชีลักษณะตัวใดด้วยทารัตก็ปေးทาพี่ตาไม่ยงนาละมะขนะตัวโตตาดีไดมั้ยไอ้นี่เกเตนจินเนี่ยมาทีนี้ทารัตเสื้อและอภิก็นี่ลึ่มหยอดชินตามกูเวซอก็เปียวเลลึ่มหยอดชินอะล้อมปา ခါဒီကြီးကလေးလွမြောက်ဖို့၊ချီောင်ချင်းတဲ့လွမြောက်ဖို့၊ချုံောင်ချင်းတဲ့လွမြောက်ဖို့အဲ့ဒီအရာအားလုံးက it is finished လောက်ထားပေးပြီးသားကျွန်တော်ဖတ်ပြီးဆိုတော့ဤကဘာမတီမရှိမိခဲတာနဲ့အကြံစီနဲ့လောက်ထားပြီးသားပေါောက်ပြန်ပြက်စီးတဲ့မျိုးစင်းနဲ့ပြည်ထားတာမျိုးကျွန်တော်တို့လည်းလောက်ထားပြီးသားရှိထားပြီးသားတင်ဒီနေရင်ဆိုင်နေရတဲ့အခြေအနေတွေမှာတင်ရောက်နေတဲ့နေရာတွေမှာတင်ခုပြင်းနေတဲ့လမ်းကြောင်းတွေမှာတင်ဖြတ်သွားနေတဲ့နေရာကာလာတွေမှာ it is there ရှိထားပြီးသားမမြင်တဲ့အတွက်ဒီကနေ့ညနေဝင်ညွှန်းတော့နှုတ်ဘက်တော်နဲ့အသံကိုပြတယ် มารายเนี่ยมาปัดโยสเอ๊ะมันอเปญชื่อเลยล่วยๆเลยเว่แท้ไลไอ้ขาที่เจนเนี่ยโฉดทวาสิเมอะนี่มาอเปญชื่อเลยไอ้นี่ออกมาหน้าไลลาจุยเมอะนี่มาอเปญชื่อเนี่ยปี้ตက်ไลตက်ตาเนี่ยไม่มียามเมเปาะทาพี่ตาแต่แมะจรุงมาจ้อมุชิ่ญจรุงเนี่ยยื้อเชิญมุเว่ไอ้เนี่ยไอ้ชิชิบ่เว่ง่ามาขายะเลยปฏิณนาไม่ชื่อตูบย้าเอเลยောက်เนี่ยเฉิมมาตินมารอมมาตินเดียวแจงเกอตินขามา तुम् များခရစ်တော်နဲ့အတူစပွဲထဲမှာစားသောက်နေခါမှာအဲ့ဒီလူအုံနောက်မှာပဲလူတွေကြောကုန်ကြီးပြီးတော့လူတွေကိုပဲကြီးပြီးတော့နေချင်လဲနေလို့ရတယ်ဒါမှမဟုတ်အဲ့ဒီသစ်ပင်ကိုပြေတက်ပြီးတော့ခရစ်တော်အာဖြစ်ပြုတ်ပြင်ပြောင်းလိုက်မယ်အသက်တာသစ်ကိုကျွန်တော်ဝင်ခံမလားကျွန်တော်ရွေးချယ်မှာပါ ငါကဘာလို့လှုပ်ခဲ <Tay> ့တ <ique> ာကငါက profit ကြီးกว่าငါကဘာလို့အောင်မြင်ခဲ့တာငါချမ်းသာ යි ဘာလို့သိတာငါဘာလို့နားလေတာငါကဘသူငါကဘာပွဲရတာငါကဘာရှိတယ်အဲ့ဒီအရာတွေနဲ့ကျွန်တော်หนีပြီးတော့အဲ့ဒီတောထဲမှာသေချင်လောက်အောင်စိတ်ညစ်နေလေနေတော့ဒါမို့ရတန်ပင်အောက်မှာဖရာပြင်ဆင်ထားတဲ့အသည့်ပြင်ခြင်းထဲမှာကျွန်တော်သွားလအောင်လားကျွန်တော်ရွေးချယ်မှုဖြစ်တယ် wash it ကိုကျွန်တော်ဖိတ်ခေါ်ခြင်းအခုချိန်မှာကျွန်တော်ရှိနေတဲ့နေရာမှာမတိတ်ရပြီတော့ပြင်ဆင်အောင်ကြားနိုင်နှုတ်ခွန်းတွေမှာကျွန်တော်ပြင်လဲဆင်ကြအောင်ဒီနေ့ဖရာရှင်ကျွန်တော်ကိုစကားပြောမှာဖြစ်တယ် မဟာရရမအပေဟာရှိတာပြီးသားပဲရှိတာပြီးသားပဲသင်ရဲ့ပြဿနာတွေမှာခရစ်တော်ဟာရှိနေပြီးသားပဲသင်ရဲ့ခ ாதி ခြင်းတွေမှာဘုရားရှိတာပြီးသားပဲဒါမှကျွန်တော်ရဲ့မာကြောတဲ့စိတ်နဲ့လက်မခံခြင်းနဲ့ကျွန်တော်ရွေးချယ်မှုပဲဒီနေ့ဝိညာဉ်တော်ကနိုးဆော်နေဒါမှမဘုသူကမရောအနိုင်แท้မှရှိဘူး တိကျနေကျွန်တော်နှလုံးသားဖွင့်ဖွင့်တဲ့လောက်ဖះရှင်အလုံးလုံးမှာဖြစ်တယ်။နှလုံးသားသွန်းလောင်းလက်ရှိတယ်ဝิญညာသွန်းလောင်းလက်ရှိတယ်။တိကျကျွန်တော်ညက်နေဝန်ခံရင်ဝန်ခံတဲ့အတိုင်းဖះအလုံးလုံးမှာဖြစ်တယ်။ကိုရတော်ဘီမာရယံမှာကျွန်တော်မနေရင်ကျွန်တော်အဲ့ဒီခါသီးခြင်းတွေကိုချုံမိန်ရှင်းပြကိုရတော်ပြောင်းလဲပေးပြီးတော့ကိုရတော်ပြင်ဆင်ထားတဲ့အေလင်းကိုကျွန်တော်သွားမယ်လို့ဒီနေ့ညက်နေဆန္ဒပြွင့်ရင်ကျွန်တော်နှလုံးသားဖွင့်လည်ပြီးဖះကိုယ်ကွယ်ဘုရဲ့ဖြစ်တယ်။ ခရင်ဖို့တွတ်ဖြစ်တယ်ကိုရဲ PG အမှုထဲမှာဝန်ခံဖို့တွတ်ဖြစ်တယ်ဟာလေလုယဘုရားဟာကျွန်တော်ပြပြမောရှေကိုပြတကယ်ဆိုမာရယဲမှာရှိတဲ့အပင်ကိုပြလို့ဒီနေ့ညနေ့သင်ကိုအဲ့ဒီသစ်တိုင်ကားတိုင်ခရစ်တော်ရဲ့ပြရှင်မှုကိုပြလည်ရှိတယ် it is finish ဒီတွေအားလုံးကိုလွတ်မြောက်ရှင်းရှစ်လို့အတ္တတာအသစ်ပြုပြမြင်တယ်ခါးသီးခြင်းတွေကိုပြောင်းလဲစေမြင် ရှင်အောင်ချင်းတက်ရဲလွတ်မြောက်စေမယ်တင်းပြသလုံးယုံမထွက်တဲ့အရာတွေကနေဒီနေ့လွတ်မြောက်စေဖို့အတွက်ဘုရားကြားထားပြီးသားဖြစ်တယ်ကျွန်တော်ရဲ့ရွေးချယ်မှုဖြစ်တယ်လောကရဲ့ stress

တဲ့ညကမမတော့တင်တီလေးဘလို့အချိန်ရှင်နေလဲဘုရားတည်တယ်ဘုရားတည်ပါတယ်ကျွန်တော်တို့ကသာယုတ်တည်းယင်ဆံရာလိုအံ့ဩသွားတာအဲဒီမာရရေဟာခားနေချောင်းကိုကျွန်တော်မရောက်ခင်တယ်ကဘုရားရှို့တည်တယ်ဘုရားချို့တည်တယ်ကရမေလာတောင်းပုံမှာကျွန်တော်နှိုးချားနေတဲ့အချိန်တွေကခဏနေရင်ကျွန်တော်စိတ်တက်ကြမှာစောဘုရားတည်တယ်ဘုရားတည် nibam yaso phyat tan piyo chosa ni be me ma mi bu soa phaya ti de ma mi bu soa phaya ti de tin tin ni chosa phyat tan ni a chin ni chin ro ga da akhu ma yauk taw lo an ora ko lo kha la yi la ko lo chan la yi la ko lo kha la yi la chin ro ga akhu ma yauk lo an or ni da chin ro ma phit khin ngare ya phaya chou ti ni de သင်တင်နေတဲ့သေရသာဂျင်းနေအဲ့ဒီပြဿနာနဲ့သင်အန်အုံးနေတာအဲ့ဒီစုံစမ်းစင်းရောက်သင်တင်နေတွေးဝင်းနေတာဘုရားကြိုတိတဲ့မခဏတော့စုံစမ်းနောက်ရှောင်းမျိုးခဏမှီအကြောင်းနဲ့ထွန့်ပြောင်းလမ်းကိုပြင်ဆင်ထားပြီးသားဖြစ်တယ်။ It is there ပြင်ထားပြီးသားပြင်ထားပြီးသားလွန်အင်းနေနှစ်ထောင်ကျော်တွေကပြင်ထားပြီးသားသင်ရဲ့ခါဒီချင်းတွေချုံမိန်သွားဖို့တော့ဘုရားပြင်ထားပြီးသား ဒီအတောင်တွေအဲ့ဒီခါတိချင်းတွေမှာခန်းစားနေဖို့မဟုတ်ဘူး။ဘုရားကငါ့ကိုဘာလို့ဒီဥပို့ရလဲလို့ဆိုတော့အီတယ်လာလေလို့ပြန်ပြီးတော့မိကိုထောက်မဲ့ချိန်မှုတော့ဘူးအဲ့ဒီမှာပြနေတယ်။အဲ့ဒီမှာခရစ်တော်အဲ့ဒီမှာကားတိုင်းအဲ့ဒီမှာလုပ်ပေးပြီးဘီဝုန်းခန့်ချင်းနဲ့အဲ့ဒီခါတိချင်းတွေကိုအဲ့ဒီသစ်ပင်ကိုပိတ်ထည့်လိုက်ဖို့တွက်ဖြစ်တယ်။အဲ့ဒီထဲမှာပျော်ဝင်သွားဖို့တွက်ဖြစ်တယ်။အဲ့ဒီမြေတားတကိုးတွေဆီးဆင်းသွားဖို့တွက်ဖြစ်တယ်။ သင်တို့ဘုရားအီလင်ရဲ့ကိုပြင်ထားတယ်။သင်ကိမိုးနေတာဘုရားသိတယ်။သင်ကုကြေကွဲနေတာဘုရားသိတယ်။သင်ကုသေခြင်းလောက်ကိုစိတ်ညစ်နေတာဘုရားသိတယ်။သေမရစီလို့ဆူတောင်းနေတဲ့အတောင်သူကြားနေတယ်။ဒါမင်းအရသန်ပဲအောက်ကိုဘုရားပြင်ဆင်ထားတယ်။အဲ့ဒီကျော်ပေါ်ပြီးฆားနေရဲ့အဲ့ရမှာမာကြောနေရဲ့အဲ့ရထဲမှာသင်ခိုလုံဖို့တော့ဘုရားပြင်ထားတယ်။သင်ကုခေါ်ပိုက်နေတယ်။သင်ကုချွင်းပွင့်နေတယ်။ သူရဲ့ခန္ဓာကိုယ်ချိုးဖဲ့ပြီးသင်ကိုကျွေးနေတယ်။ဟာလေလုယ။ဒီနေ့ကျွန်တော်ခရစ်တော်စီကကျွန်တော်ပြန်သွော။ကျွန်တော်ဝงခါရ။လုံတာပြီးသား။ချုံမင်းပွဲရအောင်ရှိတာပြီးသားဖြစ်တယ်။ဟာလေလုယ။ ఓ ကတဲ့အင်ပစနေရွေ ओ, းချယ်မှုပဲ။ဟောသင်မကြော်နိုင်တာဖះရသိတယ်။သင်မယုံနိုင်တာဖះရသိတယ်။ဒါမဲ့သူပြင်ထားပြီးသားဖြစ်တယ်အဲ့ဒီမှာ။လူတွေကအသင်ကိုဘလို့သတ်မှတ်လဲဖះရသိတယ်။လူတွေအမြင်မှာသင်ဘာဖြစ်နေလဲဖះရသိတယ်။ဒါမဲ့ဖះရပြင်ထားပြီးသားဖြစ်တယ်။ ဒီဟာအတပြုပြင်ကြခြင်းညနေညနေ့ကျွန်တော်ဝန်ခံအောင်တွန်လောင်းနေမျက်မှောက်ထဲမှာစီစင်းနေဘုရားမြစ်တာထဲမှာအသက်ရှင်နေဘုရားနှုတ်ကပတ်တော်ထဲမှာယေຊုပြုနေတဲ့ဝိညာဉ်တော်ထဲမှာဂျော်ဒန်ညနေနဲ့အစ်သပြုပြင်အောင်လောကရဲ့ဆင်းဆောင်